ဘိယာယရဏတရားယရဏသံဃာယရဏဆရာသမားတို့အားယုသိမြတ်တို့လက်စုံမိုး၍ရှိခိုးပူဇော်ဘူးမြွန်မှန်းလျောက်ကတော့ကြာရသောပူဇွန်တာပနာမစေရဏသရာပညာဝိရိယတို့ကြောင့်မိမိတို့အလိုရှိရာတောင့်တအားသောမောမတိအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခတ်သိင်ကင်းရာဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာတို့၏ချုပ်ရာငြိမ်းရာသိင်ရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အာထုံဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေသူပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ ၎င်းမိုး၍ရှိခိုးခိုက်ပြီးဘုရားသားတော်ကြီးအစ်စ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အက္ခမဟာပန္ဒိတမုတ်ကုဆရာတော်ဘုရားကြီး၏ကျေးဇူးတော်ဂုဏ်တော်ညံတော်တို့ကိုအမြဲထာဝရဥဒိမထားပြီးဆရာတော်ဘုရားကြီးမှပိဋကသုံးပုံကိုမွေနောက်ကြောင့်အနိသာထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းဟာဘုရားအာဘော်ကြောင့်ဆုံးမဟောကြားသွားတော်မူတဲ့ဥပနိဒယအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျူးသာထားသလောက်ဉာဏ်ရောက်သလောက်ကိုတရားဓမ္မတွေအားကျေးဇူးပြုတော်ပါမယ်။ငါသည်မုတ်ချတရားမိသုံးတော်ပွားကြပါ။ငါသည်မုတ်ချတရားမိအချိန်မှန်သာလို့တော်သည်အချိန်မှုနေဉာဏ်မှုမတော်တော်မိ။ငါသည်မုတ်ချတရားမိသာလူတော်သည်အေမှုမိညာဥမတော်တော်မိငါသည်မုတ်ချတရားမိအချိန်ပိုင်းသာလူတော်သည်အေမှုမိညာဥမတော်တော်မိကဲအေမှုမိညာဥရတရားလေးတွေချင်းကြီးကဲသာကြရအောင်ဒီနေ့1380ခုနှစ်နေရုံလာပြီရောရှိရနေဇေယတရားစကားမွေးရတယ်လေးရမြောက်လာတယ်နေညာပိုင်းတရားကျေးဇူးတော်ရှင်မုတ်ကုတ်ဆရာတော်ဘုရားကြီးတို့လိုပုဂ္ဂိုလ်သူပုဂ္ဂိုလ်များများတာလောကထဲမှာမပေါ်ပေါက်လာပါဘူးဆိုရင်ဒီသစ္စာတရားမျိုးနာကြားဖို့အကြောင်းမရှိပါဘူးအဲ့တော့သတ္တပေတ္တမရာသစ္စာတရားသိကြသလားဆိုရင်ဘုံညာသာခင်ဗျားတို့သိတယ်တရားအောင်မှမရှိဘူးအဲ့တော့တကယ်စာရထိတ်ခေါင်းနေဆရာတော်ဘုရားကြီးကအဘိဓမ္မာအမနာနိုင်နေတဲ့ဆရာတော်ဘုရားကြီးကအမရပုရတောင်မြုပ်မှာမြောက်လျက်အဘိဓမ္မာမတတ်ပါဘူးဆိုတာဆရာတော်ဘုရားကြီးအကြောင်းပြုလို့ဖြစ်ပေါ်လာတဲ့ဥဒ္ဒံစကားလေးပါအဲ့တော့စာတ္တပေတ္တစာချနာမည်ကျော်ဆရာတော်ဘုရားကြီးကစာစကားပေစကားမတုံ့မှာပဲနဲ့အရာသုံးစကားရွာသုံးစကားနဲ့လူတိုင်းနားလည်အောင်လို့ဒီဖျားအလိုတော်ရှိတဲ့သစ္စာလေးပါးတရားတွေကိုထူးထူးခြားခြားပြောင်ပြောင်မြောင်မြောင်ပြီးပြီးပြင်းပြင်းတလူဟောကြားဆုံးမသွားတာတွေအဲဆရာတော်ဘုရားကြီးကဘုန်းကြီးတို့စကားရောက်ခါသာတဝါမှာဟိုအနန္တသူရိယကျောင်းမှာစတဲ့တရင်30ခါပေါ့ဘုန်းကြီးခမဲတော်ကြီးကလည်းအဲ့ဒီဥစဉ်ကြီးပါဘုန်းကြီးတို့တာဖဏဘာပဲပြောကြပါသို့အဲတတ်တော်ရှိရွှေနာဆရာတော်ဘုရားသွားကြတော့ကြတယ်အဲ့တော့တက်တော်ရှိရွှေနာဆရာတော်ပြည့်တက်တော်94ပဲရှိသေးတယ်တရားနဲ့မှပြန်တော်မူတာပါဆရာတော်ကြီးအေးအေးလေးပဲတကားလဲဘယ်မှာသတင်းသုံးသလဲတဲ့ဘုန်းကြီးရှောက်ရတာပေါ့လေဒီဘက်တော့များအနန္တသူရိယအကြောင်းမှာသတင်းသုံးပါလေဘုရားဆိုတော့ဘာလုပ်သလဲတဲ့အဲ့လိုတွေကိုအဲ့တော့ကြီးမဝတ်တာပါဘုရားတို့ဒီဘက်တို့ကဏ္ဍဒူရဆိုတဲ့ပရိယတ်တိသာဖြင့်မတင်ကြနိုင်တော့ဘူးဘုရားလို့အဲ့တော့ဝိပဿနာအထုတ်ပါလေဘုရားလို့ဘုန်းကြီးရှောက်တော့
ဘယ်နည်းနဲ့အာထုတ်သလဲတဲ့မောဂုတ်ဆရာတော်ဘုရားဥပနိဒ္ဒအာထုပါတယ်ဘုရားလည်းဘုံညာကြောက်တော့အင်းအင်းနဲ့မောဂုတ်ဆရာတော်ဆိုလို့ပြောမယ်တဲ့မောဂုတ်ဆရာတော်ဆိုတဲ့ဆရာတော်ဟာလူတစ်ဖက်သားနားလည်အောင်အတော်ပြောတတ်ဆိုတတ်တဲ့ပုဂ္ဂိုလ်တူကြီးတဲ့မောဂုတ်ဆရာတော်ရှစ်ဝါရဘုံညာ၁၄ဝါရသူစီမှာသွားပဋ္ဌာန်းတရားတဲ့ပဋ္ဌာန်းဆရာတော်တယ်ဗျာတဲ့ဒီလိုလေအဲ့တော့မြန်မာတပြည်လို့ရွှေချင်းဂိုင်းရဲ့သာနာပိုင်အကြီးကဲဆရာတော်ဘုရားကြီးကနိုင်ငံကျော်ကဘာကျော်ဆရာတော်ဘုရားကြီးကသူ့တယ်6နဲ့6ဝါလောက်ငဲတဲ့မိုးကုတ်ဆရာတော်ဘုရားကြီးဒီမှာပဋ္ဌာန်းတက်ခုတယ်ဆိုတော့ပဋ္ဌာန်းဆရာအဖြစ်နဲ့ချီယူတကအလိုမရှိဘူးတယ်နောက်တခါဟိုအဘိဓဇမဟာရာဒဂုရုဘွဲ့တဲ့ရသွားတဲ့နန္ဒမှုဆရာတော်ကြီးဆိုတာဆရာတော်ကြီးအန်ဒီဝါတိကတပည့်ကြီးအဲ့တော့သူတို့အဘိဓဇမဟာရာဒဂုရုဘွဲ့တဲ့ရတော့ကသူတို့ဘွဲ့တဲ့ရဆရာတော်လေးထေရုပတ်ကြီးရတဲ့သာအုပ်ဘုန်းကြီးကိုချင်းမြင့်လိုက်တာကိုအဲ့ဒီမှာပလန်တော့ဖတ်ကြည့်တော့လေအဲ့ဒီအပိဓိဇမဟာရာဒဂုရုနန္ဒမှုဆရာတော်ဘုရားရဲ့လေဆရာတော်ကြီးအန်ဒီဝါတိကတပည့်အရင်ဖြစ်နေတယ်။နောက်ဟိုးမိုးကောင်းကလည်းတက်တော့86နှစ်လာအဲ့ဒီဆရာတော်ကြီးတွေကလည်းအပိဓိဇမဟာရာဒဂုရုဘွားရရလာအဲ့ဒီဆရာတော်ကြီးထေရုပတ်ဒီဖတ်ကြည့်တော့လေဆရာတော်ကြီးရဲ့တပည့်အရင်ဖြစ်နေပြန်တာအဲ့တော့တကယ်သာနာထိတ်ကောင်းနေဒိဋ္ဌိကျေဆရာတော်ဘုရားကြီးတွေရဲ့ဆရာတဆူဖြစ်တော်မူတဲ့ကျေးဇူးတော်ရှင်ဆရာတော်ကြီးအဲ့တော့မဟာကရုဏာတော်ပြထမ်းပြီးတဲ့ကာလမှာတပည့်သားမြေတွေကိုထူးထူးခြားခြားတစ္ဆာတရားခေါင်းစီတက်ပြီးတဲ့ကာလမှာခန္ဓာပရိသတ်သုံးပါးကြီးမူရလက်ကင်ထားပြမှာတပည့်သားမြေတွေဟောကြားဆုံးမပြီးတဲ့ကာလသူမရှိတော့တော့ဥပနိဒယ်ကြီးထူထောင်ပြီးတော့မှအမွေထားသွားလိုက်တာအမှန်တန်ကျေးဇူးများပြီတာပဲဒါမို့ဆရာတော်ဖြစ်ရဲ့ဆုံးမတော်တွေမပြောက်မပြက်အရှိတည်တံ့ခိုင်ကမာသိချင်းဟာဆိုမှဘုန်းကြီးကခုတရားတပုတ်ကိုဇီရီတဆူနှုံးနဲ့တရားတပုတ်ကိုဇီရီတဆူနှုံးနဲ့ပူဇော်နေတာခုအားလုံးကအလှရှင်တွေ290ရသွားပါပြီပြီးကြတဲ့နေ့ကသတင်းချုပ်ကမှဘုန်းကြီးစတဲ့အကောင့်တဲ့ပေါ်တာပါတနည်းနဲ့၈လပဲရှိပါသေးတယ်နှစ်နှစ်တောင်မပြည့်သေးပါဘူးအဲ့တော့ငါဒီဟောပြောမှုနဲ့အထုမှုနဲ့လည်းဂျေဇူးဆောက်ခွင့်ရနေပြီဟောပြောမှုနဲ့လည်းဂျေဇူးဆောက်နိုင်နေပြီရေးသားမှုနဲ့လည်းဂျေဇူးဆောက်နိုင်နေပြီဒီလောက်နဲ့အားမရသလိုခုတည်းကကြောက်တဲ့အခါကျတင်းတင်းပြီးတဲ့ကလာကျေးဇူးအထူးသဖြင့်အထူးရောက်ဆုံးကျေးဇူးဆက်တဲ့လုပ်ငန်းကြီးကိုအကောင့်တွေဖုံးနေတဲ့သဘောပါပဲအဲ့တော့မုဂုတ်တရားနှစ်သက်မြတ်နိုးကြတဲ့မုဂုတ်တရားနာကြပြီးတော့ကျေးဇူးများကြတဲ့တပည့်သားမိတိုင်းတို့သည်ဒီစီမံကိန်းပါဖြင့်ကိုယ်စီကိုယ်စီပါဝင်ဆင်နွှဲတိုက်ပေးတယ်လို့ခံယူထားကြပါအဲ့တော့ဘုန်းကြီးတော့ဘယ်သူလူစီဖြစ်စေမလူစီဖြစ်စေအဲ့တော့ကျွေးထွက်တဲ့ဒါလိုပဲဟောရင်ပြောရင်လည်းအပိစီအောင်မြင်တော့ကြိုးစားသွားမယ်လို့ပဲတန်တိတန်ချထားပါတယ်အားလုံးပေါင်း1500လောက်ရှိသွားမှာเนาะအဲ့တော့1500လောက်ရှိမှာရန်ကုန်မဟုတ်အဖွဲ့ချုပ်ကြီးမှာရှိတဲ့သရင်အရာပဲ1323ဘုတ်ရှိတယ်အဲ့တော့သူ့စီတဲ့ပို့ပြီးတဲ့ကလာဟိုးမန္တလေးကဒကာကျော်စိန်နာမှာက1500လောက်ရှိတယ်အဲ့ဒါတွေဘုန်းကြီးအကုန်ရေးဖို့အဲ့အကျွေးနဲ့တိုက်ပြီးတော့မှကြမ်းမကြီးလေထောက်ကူပြုနေတုန်းလို့ကိုတက်တုတ်ရိုက်ပြီးတော့အကောင့်ထဲဖောနေတဲ့သဘောပါပဲနောက်ဒီလိုတွေပင်နဲ့လိုက်ပြီးတော့ဟောနေတာလဲဒီဒီဓမ္မစီရီစီမံကိအောင်မြင်ဖို့အတွက်ပါပဲအဲ့တော့ခုအများဆုံးလူနေရတော့ရွှေဘိုရမန္တလေးရမိထီလာရရန်ကုန်ရပါပဲအဲ့တော့တချို့လဲအရစ်ကြနဲ့လူတယ်တဦးဒီပဲချို့ကြလဲအစုစပ်လူတယ်10ဦးစပ်လူတယ်9ဦးစပ်လူတယ်14ဦးစအများဆုံးလူရတယ်ဒီလိုချို့ကြတဲ့ဘယ်သူမှမစဘူးဟိုတဦးဒီပဲတက်လာတသိန်းဒီလိုလူသွားတာလည်းရှိတယ်အဲ့တော့သူ့လက်မှတ်ကိုယ်လက်မှတ်ဒီလိုတော့မှားရတာပေါ့မှန်ပါပါနောက်ရွှေဘူကဆိုရင်ကြောင်းဆရာမတွေအလေရမ်းမြတ်ကြောင်းဆရာမတွေဘာယာရုမကြည့်ကြပါဘူးသူတို့ဆယ်ယောက်စုလိုက်တယ်ဆယ်ယောက်စုတို့မှာတယောက်ကိုတက်လာတသောင်းစုတယ်သူတို့ကတစ်နှစ်ကိုသိန်း1000ပေါ့ဆယ်ယောက်ဆိုရင်12သိန်းပေါ့ငါးနှစ်ခွဲလောက်လူရင်ပြည့်မယ်ပေါ့အဲ့ဒီမှာကြီးနဲ့သူတို့လူနေကြတယ်။နောက်ရဲတယောက်ရဲတက်ကြကြီးပါအရာရှိတော်မဟုတ်ပါဘူး။အဲ့တော့သူကလည်းမထူ14ဥစ္စာတည်းလည်းသူတဦးပါတယ်5သိန်းပေါ့။9ဥစ္စာတည်းလည်းသူတဦးပါတယ်10သိန်းပေါ့။အခုပင်စင်ယူသွားပြီ။ပင်စင်ယူတော့သူ့ပင်စင်လားကတလာတသိန်းမပြည့်တပြည့်လေးရတယ်။အဲ့ဒါသူမသုံးဘူး။အဲ့ဒါကိုပုံမှန်တသိန်းလူသွားတယ်။အဲ့တော့ဟိုဆယ်လာပြေသွားလို့ကျင်ခုနုဇာတယ်မှာသူတာဝန်ကြီးသွားမှာပေါ့
နောက်တာ၅လဆက်တူလို့ရှင်ဆက်လေးဥစ္စာတွေမှာသူတောင်းကြည့်သွားပါဘောအဲ့တော့ပိုက်ဆံရှိတာမရှိတာနဲ့မဆိုင်ဘူးဒါကတတ်တာတရားနဲ့ဖြစ်အောင်လှူမယ်ဆိုတဲ့ပုံစံတွေထားမြောက်ကြတာပါပဲနောက်တကလှူလို့တန်းလို့လေဒီစီမံကိန်းမျိုးကအမ်ဒမ်လက်လှူရခဲ့ပါတယ်လှူလို့တန်းလို့လေယောဘသွားတဲ့မျိုးမဟုတ်ဘူးအဲ့တော့ယောဘသွားတဲ့မျိုးမဟုတ်ဘူးအဲ့ဒါဘုန်းကြီးတို့ဟိုဖတ်ကြားမှုတဲ့မန္တလေးမြို့မစိုးရင်ကျောင်းတကာကြီးရဲ့ထေရဝါဒတွေလေးကြီးညိုစရာကောင်းလိုက်တာအဲ့တော့ဟိုမြင့်ငယ်မြင့်ငယ်ဟိုတဲမှာစာတို့ရကပေါ့အဲ့တော့တဖတ်နေကုံစိမ့်ထမ်းပြီးတော့မှမန္တလေးကိုင်းတန်းစိမ့်ကိုသွားပါပြီးတော့နေ့တင်ရောက်လာတာမင်းနဲ့နှစ်နာရီလောက်ဆိုထရမတဖတ်နေကုံစိမ့်တိုင်းနဲ့သွားကြပြီအဲ့တော့နေတဲ့ခကြီးမှမဟုတ်တာပဲဆဲမိုင်းကြောကြောလောက်ခကြီးကိုနေ့တင်နေမြတ်သွားနေကြတာဒီလိုဒီအဲ့တော့သူတို့လည်းပွဲရုံတစ်ခုရှိမှထိုင်ပြီးတော့ချပြတော့ရောင်းဟန်တူတယ်ကြားတော့ပွဲရုံလုံသွားမှလည်းရင်းနှီးသွားတယ်အဲ့ပွဲရုံလုံသမားတွေကမေးတယ်ခင်ဗျားတို့သားဖကြိုးစားလိုက်ကြတာအဲ့တော့တရက်တည်းကိုအမြဆုံးဘယ်လောက်များရပါလဲမေးကြည့်တော့ဘယ်လောက်မှမရဘူးသူတို့ရတာလေးပြောပြတော့သူတို့ပွဲရုံလုံသမားတယောက်ရဲ့ဝင်ငွေတော့မှမရှိဘူးဖြစ်နေတာအဲ့ဒီလိုဒီဒါပေမဲ့ခင်ဗျားတို့ပွဲရုံမလုပ်ချင်ဘူးလားဆိုတော့ဟာလုပ်ချင်ပါတယ်လုပ်ချင်ပါတယ်ဆိုပြောပေးတာဘောပြောပေးတော့ပွဲရုံပိုင်ရှင်များလည်းသူတို့သားဖယူသားသားနဲ့သူတို့ပွဲရုံရှင်မှာကုံသိန်းချရောင်းတယ်မြင်းနေတော့မြင်းနှမ်းတဲ့သဘောကြနေပေါ့အဲသူတို့ပွဲရုံလူသမားဖြစ်နေလို့ချင်မှတော့လွယ်လွယ်ကူပဲအဲလူလူလာလာပဲလက်ခံလိုက်တာပေါ့အဲ့ချိန်ကသာသူတို့ကလည်းလေစေရနာကောင်းလိုက်ကြတာအဖေကဥသက်ရှိတဲ့တာကိုကျော်တဲ့အဲ့လူတွေစေရနာကောင်းလိုက်ကြတာသူ့လို့ကိုလို့မခွက်ကြဘူးတဲ့အဲ့တော့အလုသမားချင်းလည်းမတွက်ခါဘူးတဲ့နောက်တော့ကအိမ်တို့ပဲပွဲရုံတို့ပဲသူတို့လည်းမခွက်ကြဘူးတဲ့အထင်ခွဲသားကြီးဝင်ခွဲပေးတာပဲစေကျော်သားကြီးဝင်စေကျော်ပေးတာပဲဒီလူတွေအဲ့လူတွေကလည်းစေနာတခါလည်းဖောဖောသွေးသွေးနဲ့ကြိုးစားလိုက်ကြတော့၃နှစ်လောက်ကြာတော့ပွဲရုံပိုင်ရှင်ကသူတို့ကိုမေးလာတယ်မောင်သက်ရှိတို့မင်းတို့သားဖာကြိုးစားလိုက်ကြတာတို့အစီမလှုပ်လို့နဲ့၃လလောက်၃နှစ်လောက်ရှိသွားပြီအဲ့တော့ဘယ်လောက်များစုမိစောင်းမိပလဲလို့မေးတော့၈ထောင်လောက်စုမိပါပြီခမတဲ့အဲ့တော့ကရွှေတရားသားမှ၂၀အသိခရှိတဲ့ခေကိုအဲ့ဒီမှာဒါပေမဲ့မင်းတို့ကိုယ်ပိုင်ပွဲရုံထောင်းလို့ခွဲပြီးတော့မထောင်းခြင်းဘူးလားထောင်းခြင်းမှတဲ့ဒါပေမဲ့အရင်ကြီးကမပြည့်စုံသေးလို့မဘူးနဲ့လိုရငါတို့ဖြည့်ပေးမယ်ဆိုတော့ပွဲရုံပိုင်ရှင်ကလိုလာဖြည့်ပြီးတော့မှပွဲရုံခွဲထောင်းမိတဲ့တာကြီးပွားလိုက်တာလေအဲ့တော့သူတို့ခေတ်သူတို့ခါကတိမ်ငန်းတန်းရှိတဲ့သူတကယ်မဟာသတိကြီးပေါ့အဲ့ဒီမှာရောင်းရင်ဝယ်ရင်တဲ့ခါလဲ၃သိန်းလောက်ချမ်းသာသွားတယ်အဲ့တော့ဗုဒ္ဓဘာသာတွေချမ်းသာတော့လူကြီးတိုင်းရဲ့ဘက်ကိုဥတီလာတာပေါ့သဘာနဲ့တိုင်မင်းနေအဒုသဘအတိတ်ပုပ်ပေစာကုသိုလ်ဒါနနေခဲ့လို့ဒီဘဝမှာသူတို့ပင်ပန်းကြီးစွာနဲ့ဆင်းရဲစွာနဲ့တို့ကတို့တွေရှားဖွေလောက်ကန်စားရတာအခုငါတို့လက်တောင်းသားလာပြီအဲ့တော့လူကြသူလူကြသူတို့ရဲ့လက်ဥစရာဖြစ်တဲ့မြို့ပြင်းကြီးဆရာတော်ဆိုတာစာတို့မြို့ပြင်းကြီးဆရာတော်ဆိုတာသူခိတုခာအဘိဓမ္မာမှာဗမာပြည်မှာအတော်နာမည်ကြီးတဲ့ဆရာတော်ကြီးအဲ့သူတို့ဆရာကြီးသွားတော့မှအဲ့လိုပေါ့လေကြောက်ဆောက်လူချင်းလို့ဆိုတော့ဆရာတော်ကြီးလည်းကြီးညိုစရာကောင်းလိုက်တာမောင်သက်ရှိတို့တဲ့မင်းတို့ကလည်းကျောင်းလူနဲ့အင်အားနဲ့ပြည်တုံတယ်ငါလည်းလာလာနဲ့တပည့်သားမျိုးတို့စားပေးကိုအဲ့တော့စွန့်စားတဲ့ရဲရင်ချနိုင်တဲ့အစွမ်းရှိတယ်ဒါပေမဲ့နေရာတွေကတေးသိနေတယ်ပါလာမကြီးပွားနိုင်ဘူးပါလာကြီးပွားတယ်နေပြီလို့ဒါမျိုးစိတ်ကူးကြဒီလိုတွေကိုအဲ့ဒါနဲ့တို့လည်းဆရာတော်ကြီးတွေကျောင်းတိုက်ကျောင်းအကောင်းစားတစ်ဆောင်ဆောက်လူထားခဲ့တယ်ပေါ့ပြီးတော့မှမန်းလေးဖျားကြီးတိုက်ထဲမှာကျောင်းအကြီးကြီးတစ်ဆောင်ဆောက်လူတယ်ဒါပေမဲ့သူများကျောင်းထဲမှာကျောင်းတစ်ဆောင်လောက်ဆောက်လို့ရတာအားမရဘူးလေကျောင်းထဲကြီးတစ်ခုလုံးကိုတကသူတို့ကလှူကျင်တာကိုအဲ့ဒီမှာခုမစိုးရင်တော့တာကဟိုမင်းကြီးမင်းသားတွေကစားကြတဲ့ပျော်ပါကြတဲ့ဥယင်အဲ့ဒီဥယင်ကြီးဝဲပြီးတော့မှတခါတည်းဒါတကြောင်အဖေတကြောင်ဒါတကြောင်အဖေတကြောင်ဆောက်လိုက်ကြတာတလူလေးအလေတိုင်းမှကျတော့ပေါင်းဆောက်တယ်ပေါ့အဲ့တော့တေဖို့လို့တေဖို့ထုတ်ပစ်လိုက်အဖို့လို့အဖို့ထုတ်ပစ်လိုက်သူ့ဖို့လို့သူ့ဖို့ထုတ်ပစ်လိုက်နဲ့ကျောင်းတစ်ဆောင်ပြီးတဲ့အရင်ကတလောက်ပဲကျောင်းတစ်ဆောင်ပြီးတဲ့အရင်ကတလောက်ပဲเจ้าหน้าที่ตะคูโลราပြီးသွားရင်းကြီးလက်ပန်းငွေဒါလောက်ဖဲတယ်ယော့မသွားဘူးလေဒီလိုလေဒါမှလူလူတန်းလို့ယော့ပါလို့အယူမရှိကြနဲ့နောက်တကဘုန်းတို့ရဟန်းဖြစ်ရအမရဗုဒ္ဓမာကန္တယောကပွဲကုန်းတိန်ဆိုတာဟိုတိန်တကများကဥတောင်းညာဒေါခင်လာတဲ့မန္တလေးဟိုပွဲကုန်းရကပါပဲအဲ့တော့အဲ့မှာအမရဗုဒ္ဓမာကန္တုံဆရာတော်ဘုရားကြီးရှင်သန္တကပြည့်ဝသားကငါတန်ငါတထောင်စတိန်ကြီးလိုရင်းတယ်ဆိုတော့ဥတော်ညာကသူ့လူတယ်ဗောအဲလူတော့တိန်ကြီးပြီးသွားရရေသက်ချပြီးရဆိုကြပါသူအဲ့မှာဆရာတော်ကြီးကမေးတယ်မောင်တော်ညာမင်းတိန်ကြီးဘယ်တော့ကုန်သွားလဲဆိုတော့မသိဘူးဖရာ
ဟဲ့မင်းမှတ်မထားဘူးလားဆိုတော့ပထမတော့မှတ်ပါတယ်ဖေတော့နောက်တော့မမှတ်နဲ့လို့မမှတ်တော့ဘူးဖေရတယ်တပည့်မင်းဒီသိန်းတစ်ပတ်ဆိုတော့ဘာသိလဲတယ်တပည့်တော့သိတာတခုတော့ရှိတယ်ဖေရတဲ့သိန်းကြီးတာပြီးသွားတယ်တပည့်တော့ယင်းဒီလက်ပောက်မဲ့ရော့မသွားဘူးဖေရတဲ့ဒီလိုဒီအဲ့တော့မှဆရာတို့ရဲ့ပြုံးပြီးတော့မှတပည့်လက်သွားတယ်ဆိုပဲအဲ့တော့သူတော်ကောင်းလုံငါမှာတာနာတော့ပန့်ဖို့တဲ့နေရာမှာခင်ဗျားတို့တတ္တိလေးတွေမွေးပေးကြကဲဒီနေ့သင်္ကန်းလာအသက်သင်ပေးမှာနော်အဲ့တော့မသင်ငင်ကိုသုလမပြည့်စုံသေးကြဘူးလေအပယ်လေးပါးပေးရတော့စေရေးတယ်သုလသောတာပန်ညာလေးပြန်နှွေးလိုက်ဦးမှာကောင်းမယ်အဲ့တော့ဘာဖြစ်လို့ဘုန်းကြီးကဒီသုလသောတာပန်ညာကိုအကြောင်းထောက်ပြန်နှွေးပေးနေတယ်ဆိုတော့နောက်ရကျတော့ပြောပြမယ်အခုတော့ခင်ဗျားတို့လိုက်ပြီးတော့မှဖြေကြအောင်အဝိဇ္ဇာဆိုတာဘာမသိတဲ့တရားတည်းဟုတ်တယ်ဟောဒီခန္ဓာဘာယုံနာတဲ့ယူဩရဏတာသေတတ်တဲ့ဖြစ်တာပြတ်တဲ့ဒုက္ခသစ္စာပါပဲလို့မသိကြရကအဝိဇ္ဇာဒီတိသမ်းကြီးရအဝိဇ္ဇာရှင်ပါရီအာတုဘာလေပြုပြင်မှုသင်္ကာရအာတုသည်ပြုပြင်မှုသင်္ကာရဘာကြောင့်အာတုဘာလေဒီတိသမ်းကြီးရအဝိဇ္ဇာရှင်ပြုပြင်မှုသင်္ကာရအာတုသည်ကြောင်းကျိုးသက်ပါအဝိဇ္ဇာပစ္စယသင်္ကာရသင်္ကာရအာတုဘာလေကျိုးပေးတယ်လေခန္ဓာ၅ပါးယုံနာတရားအကျိုးပေးသည်ခန္ဓာ၅ပါးယုံနာတရားဘဲ့အတွက်ကြောင်းကျိုးပေးရဘာလေပြပြမှုသင်္ကာရအာထုလိုပြပြမှုသင်္ကာရဘာကြောင့်အာထုပါလေသစ္စာမသိရဝိသယင်ပြပြမှုသင်္ကာရအာထုသည်ပြပြမှုသင်္ကာရအာထုခြင်းကြောင့်ခန္ဓာ၅ပါးယုံနာတရားအကျိုးပေးသည်ကြောင်းကျိုးစပါအဝိသပစ္စယသင်္ကာရသင်္ကာရပစ္စယခန္ဓာ၅ပါးမေုံလေးတွေပြပါခန္ဓာ၅ပါးယုံနာတရားသိတိကြပြမကဖန်သင်လားဝိသသင်္ကာရကပြည်စီလားခန္ဓာ၅ပါးယုံနာတဲ့တကူရှင်တွေကဘာသင်္နာလားဝိဇ္ဇာသင်္ခါရကပြည်စီတာလားခန္ဓာ၅ပါးယုံနာတဲ့အလိုလိုပေါ်လာသလားဝိဇ္ဇာသင်္ခါရကပြည်စီတာလားခန္ဓာ၅ပါးယုံနာတရားကိုဖြစ်စီတဲ့ပေအကြောင်းမှန်တဲ့ဘယ်သူတွေပါလဲဝိဇ္ဇာသင်္ခါရစီဘာကိုဖြစ်စီတဲ့ပေအကြောင်းမှန်ပါလဲဒီခန္ဓာဖြစ်ကြောင်းအမှန်တရားတော့ဘာသင်ပါလဲဝိသိကိသာသင်္ဒီတံပြာသင်္ဒီဆက်ပြပါအဝိဇ္ဇာသင်္ခါရကဖြစ်စီရာသင်္ခါသူတော်ရွေလာခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီရာယောက်ျားမိန်းမတွေလာခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီရာပုဂ္ဂတ္တတော်ရွေလာခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတဲ့ခန္ဓာ၅ပါးယုံနာတရားတွေမှာယောက်ျားမိန်းမပုဂ္ဂတ္တတော်ငါသူတော်ဘာပါသလားခန္ဓာဖြစ်ကြတယ်မှာပုဂ္ဂတ္တတော်ယောက်ျားမိန်းမငါသူတော်မပါတဲ့သဘောကြတော့ဗာတိဒီပြုတ်ခန္ဓာဖြစ်ကြောင်းဉာဏ်ချင်းကတော့ဘာစဉ်ဒီခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းနာလေရတာစီဘာပြုတ်ရဲ့ဘာစဉ်နေပါလဲတက်တာဒီလေပြုတ်တဲ့ဝီသီကလေးလက်စင်းနေဒါမပြည့်စုံသေးကြောက်လဲအပယ်လေးပါးပြရတော့စည်ရည်ရတဲ့သုလကောတဘာညာတို့ညာမြတ်ကလေးလို့အောင်မိထားပါကဲနည်းနည်းအချိန်လုံးတော့ပါတယ်နော်သောတာနုဂတတူလေးနည်းနည်းလေးအချင်းလေးပြောကျင်သေးတယ်အဲ့ဒါဘုရားကိုယ်တော်မြတ်တခန္ဓနာဟောထားတော်မူတဲ့သောတာနုကတသောဆိုတာဆရာတော်ဘုရားကြီးလည်းဟောတယ်နော်အဲ့ဒါကဘာလဲဆိုတော့သစ္စာတရားလည်းနာကြပါနှုတ်တယ်လည်းရပါသေးနှလုံးသွင်းလည်းမှန်ပါသေးဒိဋ္ဌိလည်းပြုတ်ပါသေးအဲ့ဒါဘာကြောင့်မို့ငါတို့ဒီသုလသောတာပညာလေးနေ့စဉ်နေ့စဉ်ဘုန်းကြီးပြန်နှွေပေးနေပါလိမ့်မလို့နှုတ်တယ်လည်းရပါသေးဒီဒုတိယအင်္ဂါနဲ့ညီညွတ်စေခြင်းလို့သစ္စာတရားလည်းနာကြပါတခြားတရားမလိုဘူးနော်သစ္စာတရားလည်းနာကြပါနှုတ်တယ်လည်းရပါသေးဟုတ်လားနောက်တကားနှလုံးသွင်းကလည်းမှန်ပါသေးဒိဋ္ဌိလည်းပြုတ်ပါသေးအဲ့ဒါဆရာတော်ဘုရားကြီးကတော့အင်္ဂါ၄ချက်ဆိုပေမဲ့လေတဲ့ဘုန်းကြီးတို့ပဋိစ္စသုံးပါးတစ်ချက်ပြလဲဒီအင်္ဂါ၄ချက်ကအကုန်ပြည့်စုံညီညွတ်သွားတာပဲတဲ့အဲ့တော့ဒီအင်္ဂါ၄ချက်နဲ့ပြည့်စုံအောင်မိတို့ကြိုးစားထားမယ်ဆိုရင်တဲ့တေဘောတေဝရောက်တဲ့အခါမှာပြည့်လက်တည်ကြမှာကိုတေဘောတေဝရောက်တဲ့အခါမှာပြည့်လောက်တဲ့ဝိရဏပြင်းထသွားနှိမ့်သက်ခြင်းခံရလို့တရားကိုနှလုံးမသွင်းမဆင်ញင်နိုင်ပါပဲတဲ့တွေ့ဝေမိမောပတိကလာတရားညာဆိုလေဘဲနီးနှမဂရိမမနိုင်မှုဆိုပဲဒီတစ်ချက်ကတော်တော်အားကိုးဖို့ကောင်းတယ်နော်အဲသေပေါ့သေဝရောက်တဲ့ခါတဲ့သေလောက်တဲ့ဝေဒနာပြင်းထသွားနှိမ့်သက်ခြင်းခါလို့တရားကိုနှလုံးမသွင်းမဆင်ញင်နိုင်ပါပဲနဲ့တွေ့ဝေမိမောပတိကလာတရားညာဆိုလေဘဲနီးနှမဂရိမမနိုင်မှုဆိုပဲဒါသူများအာမခန္ဓာလားဖရာအာမခန္ဓာလားအဲ့တော့တဲ့အဲ့တော့ဂရိမမယုံများမကနတ်ပြည်နတ်ရွာများရောက်ရတယ်တဲ့ရောက်တော့ဒီအင်္ဂါလေးချင်းနဲ့ပြည်တော်ဖြည်းစည်းတဲ့ပုံကူများကတဲ့အဲ့တော့ငါနတ်ပြည်ရောက်ပါပေါ်လို့တတိထားမိတဲ့ကနောက်ကြသေးတဲ့တော့တပန်တီးသွားတဲ့ကအရင်ကြသွားတယ်တဲ့ဒ
ဲ့ဘာအတိနဲ့တောက်ပြန်တတိယတော့နောက်ကြသေးတဲ့စကားလေးဖြစ်လာတာအတော်အရှိသွားပြီနော်အဲ့တော့အဲ့ဒီလိုမှမတည်သေးပါဘူးဆိုရင်ကိုယ်ရင်ရောက်တဲ့ဓမ္မမိတ်ဆွေတွေအဲ့တော့ခင်ဗျားတို့လူပြရတာဟိုငါတို့ဓမ္မမိတ်ဆွေတွေအထုပ်အထုပ်ပဲတဲ့ကဘလူသေးသွားတယ်ပဲဘယ်နဲ့ဘယ်နဲ့ရှိပြီဘယ်နဲ့လာရှိပြီဒီလိုတွေကိုနတ်သက်ကြတော့လူသက်နဲ့နတ်သက်ကတခြားစီဟိုဆိုကြပါသို့တောင်ရင်သာနတ်သက်ပဲပြောကြပါသို့လူပြရအနှစ်တရားမှသူတို့ကတရက်အဲ့ဒီမျိုးပေါ်30လ12လတနည်းအဲ့ဒီမျိုးပေါ်1000အသက်ရှိသည်လူလူကြီးတွေနဲ့သုံးမရေနဲ့6ပန်းလောက်အသက်ရှိသည်အဲ့ဒါကျေးဇူးရှင်လေဒီဆရာတို့ဖျက်ကြီးတွက်ပြတော့လူပြီကတနစ်နဲ့မှတနစ်နဲ့ရှစ်လာမှတောင်ရင်သာနတ်ပြီကတနားကြီးပဲရှိသေးတယ်သဘောပေါက်သွားပြီနော်လူပြီကတနစ်နဲ့ရှစ်လာမှတောင်ရင်သာနတ်ပြီကတရက်ပဲအဲတနားကြီးပဲရှိသေးတယ်တဲ့ဟိုအလံပုဇာနတ်သမီးတွေကိုထုတ်ပတ်နေပတ်သက်ဆရာတို့ကြီးတွက်ပြတာလာဘူးလူပြီကတနစ်နဲ့ရှစ်လာစီတောင်ရင်သာနတ်ပြီမှတနားကြီးတဲ့အဲ့ဒီနဲ့ဆိုတော့ကို့ဓမ္မမိတ်ဆွေတွေဟုတ်လားလင်းငါနှစ်လောက်ကိုနှစ်ဆယ်နှစ်လောက်သေသွားနေတဲ့ပုံကဟိုမှနိုင်ပိုင်းလေးချားတော့ရောက်ကြမှာရောက်တဲ့သူတို့ကအရင်တော်တပန်းကဒီနေပြီနောက်မှရောက်လာတဲ့ပုံကကိုတဲ့အဲ့တော့ခဏတို့ကိုယ်တိုင်ပဲအသားကောင်းအသားကောင်းစားအပေါက်တဲ့ကကိုယ့်အချစ်ဆုံးမိတ်ဆွေဟိုမိရင်းဆွေကတတိယပြီတကယ်ဆိုဒီမှလည်းမထူဘူးနောက်မှရောက်လာဓမ္မမိတ်သူကအရင်ရောက်နေပြီတကားလားအရိယာတော်တပန်းဖြစ်ပြီးသားပုံကတတိပြီတဲ့ဆိုပဲမိတ်ဆွေပေါ်ပေါ်ဆာဆာမနေနဲ့မိမိရောမနေနဲ့သူလူပြည်တုံးကဟိုပြီးမျိုးမဲ့ဟိုတယ်ဓမ္မရိပ်သားကြီးမှာအဖော်ပဲ20ခုမှာတို့တွေတစ္ဆာတဲ့အထုနာကြအထုခဲတာလေအဲ့ဒါလေးပြောတော့နှလုံးသွင်းတာအဲ့လိုလေမြတ်တတိပိတဲ့လို့တတိယသွားတဲ့ခန္ဓာပဲညာနဲ့နှလုံးသွင်းလဲတော့တော့ဒီပြန်ရောတဲ့နှဌာနာဒီလိုမှမတည်သေးပါဘူးဆိုရင်နဲ့နတ်ပြည်နတ်ရွာနတ်ပြည်တိုင်းမှာကနတ်ပြည်6ထပ်တိုင်းမှာကသူတို့မှာဇရတေကနတ်ပြည်တိုင်းရှိတာကိုအဲ့ဒီမှာလာပြီးလာခွဲတိုင်းအဲ့တော့အစည်းဝေးမတက်ရောက်မနေရတက်ရောက်ရတဲ့သဘောရှိတယ်။အဲ့ဒီမှာအရိယဓမ္မဂရိကနတ်သားများကဘောလကောင်၊တနင်္ကုရဗြဟ္မာမင်းကဘောလကောင်၊သောတပါအရိယစကြာမင်းကဘောလကောင်။အလင်းနဲ့လို့တစ္ဆာတရားလေးဟောကြားဆုံးမလေးရှိသေးတယ်။အဲ့ဒီမှာနာကြပြန်တဲ့လူပြီးကဒီငါလေးချင်းနဲ့ပြည်သွန်ထားတဲ့ပုဂ္ဂိုလ်စီအဲ့မှာလည်းသောတပန်ဒီပြန်နာပဲတဲ့။ဒါနတ်ပြည်မှာသောတပန်ဒီနေ့နဲ့တုံထာနာအဲ့တော့မိမိတို့ဒီမှာလိုက်ပြဖြေရတာတွေခင်ဗျားတို့ဝန်မလေးကြပါနဲ့သစ္စာတည်းလဲနာကြပါနှုတ်တည်းလဲရပါစေဒီအင်္ဂါနဲ့ညီညွတ်စေခြင်းလို့ဒါတွေကသာနာပါဆိုရင်လေးသာနာမှမကြဘူးရတယ်တရားတွေယုတ်တရားပဲတဲ့နာတရားပဲတဲ့ခေါင်းကြီးတို့များမကြနိုင်ရတယ်တရားတွေအခုဖြစ်တင်တဲ့တော့မိမိတို့ခြေရင်မြင့်မြင့်တိကွရနေကြပါပြီဆိုသစ္စာတည်းလဲနာကြပါနှုတ်တည်းလဲရပါစေตามันเตียะหมုံเนาะติสสาเตียะโหติสสาเตียะเนี่ยปัดเสร็จแล้วพระกุรุมัจจิอ่ะลุ่นๆแก้ก็ฮ้อถ่าไล่ตาเออเด้ติสสาเตียะฮ้อจะซ้อมมาเด้เสียตะมาเนี่ยตุ้ยลุเออฮ้อแม่เสียตะมาก็ฉะชิมฮ้อซี้บาเป็นซี้ไก่พี่แล้วมาฮ้อတော့ฮ้อแม่だแม้มิ้นกูยินว่าก็หลั่นแน่มะแน่กูอัจฉะ300โทมานี่แหละกูยินว่าก็หลั่นแน่อัจฉะ300โทมาญาติเนี่ยก็เลยยินว่าก็หลั่นแน่อัจฉะ300โทมาอเนตเตียะมานี่ไดโทมาอเนตเตียะเปี่ยวโทมานอกซ้อมมาไม่ตีเสียบอกสู้มาไม่ตีเสียอยู่งาติดจาเนี่ยฮ้อไปมั้ยสิพญาอะล่ะคานไล่กว่าเด้ถ้าก็ตะคาไปโหติดจาไม่ตีเองตีโลไม่ซ้อมบุเอ้ตะลุตะบ่บอกถ้าบาดำติดจาได้แล้วนาจาบาနှုတ်ได้แล้วยาบาสิနှလုံးนั้นแหละมามาสิดีๆแล้วปึกบาสิถ้าปฏิเสธสู้มาเตียหน้าเลยยินดีงาดิเจ็ดก็ปี้ตรงมีตาปี้ตรงรู้สิเนี่ยเตบอกเทวายาตะกามาตีหลอกแต่เวรณาปิดน้ําตัวนิดเสร็จกินคาโลတရားကိုနှလုံးမသွင်းမသိဉ္ဇဉ်နိုင်ပါပဲနဲ့တွေ့ဝေမိမ့်မော့ပြီးဒီကလာတရားညာတော့လေဘေးကြီးနှမဂရီမမနိုင်မှုဆိုပဲဒါတစ်ချက်မမယုံများမကနတ်ပြည်နာရွာများရောက်၍ဒီငါလေးချင်းနဲ့ပြည်သူနဲ့ပုဂ္ဂိုလ်စီရောက်စီနဲ့တပြိုင်နဲ့လေဟုတ်လားငါနတ်ပြည်ရောက်ပါပေါ်လောက်တော့တတိထားမိတဲ့ကနောက်ကြသေးတယ်တော့တပန်တီးသွားတာကစော်တယ်တတို့မှမတီးသေးပါဘူးသင်ဟုတ်လားကိုယ့်အရင်ရောက်နေဓမ္မမိတ်ဆွေအာထုပ်ဘက်တွေကဟိုမှာတော့တပန်ဖြစ်နေတာရှိနေတယ်တော့တပန်ဖြစ်နေတဲ့ပုဂ္ဂိုလ်တွေရှိနေတယ်သူကပြန်ပြီးကြတာအဲ့တော့တတိပိတ်တိုက်တို့နှိုးဆိုပြန်တယ်အဲ့မှာတော့တော်တော်မှတီးပြန်တာပဲဘယ်လိုမှမတီးသေးပါဘူးဆိုရင်နဲ့နတ်ပြည်တိုင်းမှာသူတို့မှဇေယျတွေရှိသည်အဲ့မှာလာပြီးတဲ့လာခွာတိုင်းရောက်တဲ့နတ်သားနတ်သမီးတို့မတည့်ရောက်မနေရတည့်ရောက်တော့အဲ့မှာအရိယာဓမ္မဂရိကနတ်သားများကဘောလောင်းတနင်္ကုရဗြဟ္မာမင်းကဘောလောင်းအရိယာတွေနော်တော့တော်ပါအရိယာသကြမင်းကဘောလောင်းအလင်းသိမ့်တယ်လို့လာပြီးကတရားဓမ္မဟောကြားဆုံးမတဲ့ကအဲ့မှာနားကြပြန်လဲတော့တော်ပါတီးနိုင်များနာပဲဒါပြန်လက်ရှိဘဝမှာလဲဟုတ်ဘူးလားခဲ့တော်တပန်ဒီနိုင်သည်အကယ်တမ်းတော့အကြောင်းကမစုံလင်းလို့လက်ရှိဘဝခံလိုက်ပြန်တ
တော့တပါမတီလေးရညာဆိုဒုတိယဘွားမှာဒုတိယဘွားမှာလွယ်စရာချောစရာမရှိလူရင်တော့ဒီအင်္ဂါလေးချင်းနဲ့ပြည်သွားဖြည်တည်ထားဖို့လူရင်တက်တစ္စာတရားနဲ့နာကြပါနှုတ်တယ်လည်းရပါသေးနှလုံးသားနဲ့မှန်ပါသေးဒိဋ္ဌိလည်းပြုတ်ပါသေးတက်တစ္စာတရားနာကြပါဗလားဘုံညောတဲ့တစ္စာတရားတွေနော်ဆရာတော်ဘိတ်သုံးမနဲ့တစ္စာတရားတွေနော်တစ္စာကခန္ဓာအပြစ်ပြတဲ့တစ္စာတရားခန္ဓာအပြစ်ပြတဲ့တစ္စာတရားဟုတ်ပါလားနှုတ်တရရသိင်းတော့ပြန်ပြန်တော့နှွေပေနေသည်တစ္စာတရားနားကြောင်းနှလုံးသွင်းလာမှန်နေပါပြီမနေ့ကတက်ခါလေး20ဖြုတ်ပြပြီးပြီနော်အဲ့ဒိဋ္ဌိလည်းပြုတ်နေပါပြီဒီလိုသဘောပေါက်တာပါအဲ့တော့ဒီအင်္ဂါလေးချင်းနဲ့ပြည်သုံးနေမယ်ဆိုလို့ချင်းတိဘောက်တေဝါရောက်တဲ့ခါမှာတိလောက်တဲ့ဝေဒနာပြင်နာသွားနေတဲ့ချင်းခါလို့တရားကိုနှလုံးမသွင်းမဆင်းရှင်နိုင်ပါပဲဒူဝေမိတ်မပြီးခါလာတရားညာလို့လဲဘဲကြီးနေမှာဂတိမမနိုင်မှုဆိုပဲမမနိုင်ရုံများမကနှက်ပြီးနာရာများရောက်၍ငါနဲ့ပြရောက်ပါပေါ်လို့တတိထားမိတဲ့ကနောက်ကြတယ်သောတပန်တိသာစောသွားတယ်ဒါလို့မှမတည်သေးဘူးကိုယ်အရင်ရောက်နေတော့အရိယာဖြစ်နေတဲ့နတ်သက်နဲ့သမီးတဲ့တတိပိတိုက်တို့နှုတ်တော်ပြန်တဲ့သောတပန်ဒီနိုင်များသည်ဒါလို့မှမတည်သေးပါဘူးလာပြီတဲ့လာတော့ကိုရောက်ရနတ်ပြမှာသူတို့မှာဇေယမှာအစီဝေးတဲ့ရောက်ရင်အဲ့မှာအရိယာဓမ္မဂရိကနတ်သားတွေရဲ့နတ်သမီးတွေရဲ့အဲ့နတ်သားတွေရဲ့မြန်မာတွေအဆုံးမကိုနာယူမှာတဲ့တဲ့သောတပန်ဒီနိုင်များသည်ကဲဒီနေ့ညတာနာရွင့်တရား၅ပါးလေးပြောကြရအောင်နော်တာနာရွင့်မှာတည်တံပေါ်လဲတဲ့တရား၅ပါးဒါတာနာရွင့်ကဗုဒ္ဓဘာသာမှာဒီတရား၅မျိုးမှာတိခွင့်ကြုံမှာလဲတဲ့မှာတိအောင်မကြိုးစားလိုက်နိုင်ပါဘူးဆိုရင်ခန္ဓာရာတာနာရွင့်ကြုံတဲ့ညံတာနာပနေမယ်ဒါပေမဲ့ယနေ့ဗမ္မာပြည်မှာဗုဒ္ဓဘာသာအထွန်းလင်းသွင်းပြတဲ့ဗမ္မာပြည်မှာခန္ဓာတာနာရွင့်ကြုံကြဆိုညံတာနာပနဲ့ဗုဒ္ဓဘာသာမိရဗလာဗုဒ္ဓဘာသာလည်းများလေရဲ့တော်လုံးမေးဒါပါဒါမို့ယနေ့ကဘာပါကဘာဘာပိုင်းလေးမျိုးရှိရမှာဗုဒ္ဓဘာသာဥယျအနေဆုံးเนาะဥယျအနေဆုံးနေမှာလဲထေရဝါဒငါးနိုင်ငံပဲရှိတာကိုငါးနိုင်ငံရှိတယ်ဓမ္မလားသီတိလင်္ကာတမောက်အစိတ်လောက်ပဲလူယျတမောက်စိတ်လောက်ပဲရှိသည်ကမ္ဘောဒီးယားလည်းတမောက်စိတ်လောက်ပဲရှိသည်နိုင်ငံငါးမှာ50လောက်ပဲရှိသည်ဗမာပြား50ပုဗ္ဗုသုံးနိုင်ငံမှာ100ပုဗ္ဗုလေးရှိသည်အဲ့တော့လောကလည်း6000လောက်ပဲရှိတယ်ထိုင်းကနည်းနည်းများလဲ85000လောက်ရှိတယ်အဲ့တော့ငါးနိုင်ငံပေါ်မှာတမောက်180လောက်တော့အဲ့အနောက်ဘက်တကားဆိုတော့ဘင်္ဂလားဒေ့ရှ်တပိသားလောက်ရှိတာပဲအဲ့တော့ဒီထဲကလည်းအကုန်လုံးလည်းဗုဒ္ဓဘာသာမဟုတ်ပြန်ဘူးအဲ့ဗုဒ္ဓဘာသာအကောင်းဆုံးအပွင့်လင်းဆုံးအထွန်းကားဆုံးဓာတ်ပြည့်ကဗမာပြည်ဗမာပြည်မှာခဏစဉ်းစားကြည့်တမ်းတောင်တန်းဒေသတွေမှာခရိယန်တရားဟောဆရာတွေလက်ဥမှုရယူတာနာပြုလက်ဥမှုရယူလို့ခရိယန်ဘာသာဝင်ဖြစ်တာတွေအများကြီးယူရနတ်ကိုယ်ကလည်းအများကြီးဘာသာမဲ့တယ်လည်းမရှာဘူးပြီးမှလေးတော့ဗုဒ္ဓဘာသာကထွန်းကားလာပဲပြီးမှလေးတော့မှလည်းကြည်တမ်းဟုတ်ပါလားအဲ့တော့ဓာတ်တွေနတ်တွေဘိုးတော်တွေဘွားတော်တွေဒါတွေကတခါလဲနှောင့်ချက်ဖြစ်စီနေလဲကြတာတွေအနိကတော့ဖြစ်စီနေတဲ့ဟာတွေဟုတ်ပါလားဘုံမင်းကောင်းတွေဘိုးဘိုးအောင်တွေဘာမှဟုတ်တဲ့ဟာတွေလည်းမဟုတ်ဘူးဒီလိုတွေအဲ့တော့နောက်တကဘွားတော်တွေနောက်38မိ38မိနေဒါတွေကဗုဒ္ဓဘာသာနာမည်ခံပြီးတာအတွင်းလိုက်တော့လှိုက်စားနေတဲ့ဖြစ်စီနေတဲ့ဟာတွေအဲ့တော့ယခုကတော့သစ္စာတန်နဲ့တွေ့ကြုံဆုံးစည်းပြေကလားအဲ့တော့အကျွတ်လို့အထုတ်နေတဲ့ဗုဒ္ဓဘာသာကဘယ်လောက်ရှားမလဲဆိုတာတော့ဖိုးတန်တယ်ဖိုးတန်ရှားမှာဖိုးတန်တာညာနေအပေါ်သားတွေပဲအဲငါတို့တန်တရာလေးကအပေါ်သားတွေဖြစ်နေလဲကြတာပါတထိစီကျဲလည်းဖြစ်ဘူးလားဘာဖြစ်သို့တော့အပေါ်သားတွေပါပဲပရိသရိဧကတိလည်းဖြစ်ဘူးလားဘာဖြစ်သို့တော့အပေါ်သားတွေပါပဲလေးကျုံတင်းဆက်ကြမင်းလည်းဖြစ်ဘူးလားဘာဖြစ်သို့တော့အပေါ်သားကြီးပါပဲနတ်မင်းတကြမင်းမြမမင်းလည်းဖြစ်ဘူးလားဘာဖြစ်သို့တော့အပေါ်သားတွေပါပဲဒီကရှက်ရှက်ပါပါဖိုးတန်တယ်ဖိုးဖို့တန်တဲ့ဘဝလေးပိုက်ဆိုင်ထားကြပုဂ္ဂိုလ်တွေအဖို့တန်သောတရားကြီးနဲ့တွေ့နေကြပါပြီအဖို့တန်သောနေပေါင်းရအောင်ကြိုးစားကြမယ်ကြိုးစားကြမယ်အခါသူတို့နားလည်တာပါအဲ့တော့ပါဏာရွင့်မှာသီးသန့်ပေါ်တဲ့ပါဏာရွင့်တရား၅ပါးဘယ်သူလဲဆိုတော့ခန္ဓာရဲ့အာရဏရဲ့ဓာတ်ရဲ့ပဋိစ္စသမုပ္ပါရဲ့သစ္စာရဲ့ဒီတရား၅ပါးကပါဏာဘာမှ၄သန့်မှမကြောက်ဘူးတရားပါဏာရွင့်မှာသီးသန့်ပေါ်လာတဲ့တရားပါဏာရွင့်တရား၅ပါးခန္ဓာအာရဏဓာတ်ပဋိသုမသစ္စာသဘောကပေါက်ကြပါလားဒါပေမဲ့ခင်ဗျားတို့ခန္ဓာအကြောင်းသင်ပြထားပါပြီခန္ဓာဘဏ္ဍပါရှိဘာခန္ဓာတွေလဲဟုတ်ပြီဘာကြောင့်မို့ယူဘက်ခန္ဓာခေါ်ပါလိမ့်ပြည်သူအောင်ပြောပါအောက်ပြန်တတ်တဲ့သဘောအစုဖြစ်ပြမှုကြာယူပဲခန္ဓာ
သုံးကားလုံးများပြောပါတော့ဘာကြောင့်မဝေဒနာခန္ဓာခေါ်ပါလေခန္ဓာတတသဘောသူဖြစ်ပြမှုကြဝေဒနာခန္ဓာဘာကြောင့်မသိညာခန္ဓာခေါ်ပါလေဟုတ်ပြီနောက်ကြဘာကြောင့်မသင်္ခါရခန္ဓာခေါ်ပါလေစေသောပြုပြင်တတ်တဲ့သဘောစုဖြစ်ပြမှုရသင်္ခါရခန္ဓာဘာကြောင့်မဝိညာဉ်နဲ့ခန္ဓာခေါ်ပါလေအဲ့ခန္ဓာဘယ်အကြောင်းတရားဖြစ်သေးပါလဲ ဝိညာဉ်သင်္ခါရဟုတ်လားဘယ်လက္ခဏာရှိပါလဲဖြစ်ပြလက္ခဏာရှိသည်ဘယ်လက္ခဏာရှိပါလဲဒါခန္ဓာသိသွားတာပဲဒီခန္ဓာဟုတ်လားသိတဲ့သိရင်ဝင်သွားပါပြီနောက်ကခန္ဓာပြီးတော့အာရဏအာရဏဆိုတော့ခင်ဗျားတို့ဒီမှာခန္ဓာ၅ပါးရုပ်နာတရားတွေမှာဘယ်သူတွေရှိပါလဲကာလာရဏစာကဘယ်လိုဆိုကာရဏအတိပဲပြန်လဲတော့ဘယ်လိုရတန္တရာဖြစ်တဲ့တရား6ပါးဘယ်သူတွေပါတေကိုတွေပြောပါဟုတ်ပြီဒါလေးမှတ်ထားနော်ဒါပြင်ဒီဟာတွေကတန္တရာဖြစ်တဲ့တရားဆိုသက္ခာယရဏသောတာယရဏဂါနာယရဏသီဝယရဏကာယယရဏမနာယရဏဟုတ်ပလားဒါတန္တရာဖြစ်တဲ့တရား6ပါးလို့ခေါ်သည်ဒီတန္တရာဖြစ်တဲ့တရား6ပါးကခန္ဓာအပြင်မှာရှိလားခန္ဓာထဲမှာရှိသလားဟုတ်ပါဘူးအတွင်းတန္တရာဖြစ်တဲ့တရားဣဇ္ဇတိကယရဏ6ပါးဒါပြင်ဟုတ်လားမျက်စိရှိတော့မြင်စရာနားရှိတော့ကြားစရာနှာခေါင်းရှိတော့နားစရာမွေစရာလျှာရှိတော့စားစရာတောက်စရာကိုယ်ရှိတော့ထိစရာတွေ့စရာမနှောရှိတော့ကြံစရာတွေးစရာတပြင်ဟုတ်ပလားဒါလည်းတန္တရာချက်တဲ့တရား6ပါးအကြောင်းပြုပြီးတော့ပြောရလို့သူတို့လည်းတန္တရာချက်တဲ့တရား6ပါးလို့မဆိုနိုင်ဘူးလားမဆိုနိုင်ပါဘူးခင်ဗျာသူတို့ခန္ဓာထဲမှာရှိတယ်လားခန္ဓာပြင်ပါတရားလေးလားမဆိုနိုင်ပါဘူးခင်ဗျာတော့သူကအပြင်းတန္တရာချက်တဲ့တရား6ပါးဘာဟိရာယရဏ6ပါးလို့ခေါ်သည်တေကိုဒီဘဘယူပါယရဏတတ္တာယရဏခန္ဓာယရဏရတ္တာယရဏပုဒ္ဓဘာယရဏဓမ္မာယရဏဟုတ်ပလားဒါပြန်အတွင်တန်ត្រာချက်တဲ့တရား6ပါးအပြင်တန်ត្រာချက်တဲ့6ပါး6နလီ72ဒါအာရဏ12ပါးလို့ခေါ်သည်ဟုတ်ပလားဒါအာရဏ12ပါးဆိုညာပါလေခန္ဓာ5ပါးကပြလာတဲ့ခန္ဓာဘွားတရားလို့မဆိုနိုင်ဘူးလားမဆိုနိုင်ပါဘူးအဲ့ခန္ဓာ5ပါးဘယ်အကြောင်းတရားဖြစ်သေးပါလဲဒီခန္ဓာကပြလဲအာရဏ12ပါးလဲဘယ်ကြောင့်တရားဖြစ်စီပါလဲဟာခန္ဓာ၅ပါးဘယ်လက္ခဏာရှိခန္ဓာ၅ပါးပြလဲအာရဏ12ပါးလဲဘယ်လက္ခဏာရှိဘယ်လိုမေးဒါပါဒါပဲခင်ဗျားတို့ရှုအမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ပြဲရှုအမှာတော့အာရဏတွေ့ရမှာတော့ဖြစ်ပြဲဒီလိုနားလဲပါသေးပြီးတော့မှချင်းပြချုံးပြမယ်နော်တန်တရာချက်တဲ့တရား6ပါးအဲ့တော့ဟိုပပင်းစဆိုရလဲအလုံးကြဘူးကြလိမ့်မယ်နော်အဲ့ဒါလားတန္တရာနေချက်တရားချုပ်ဟုတ်လားသုံးပါတဏရဲ့မာနရဲ့ဒိဋ္ဌိရဲ့ခုဒီတန္တရာချက်တဲ့တရားလဲဟော12ပါးလာတွေ့ပြန်ပြီ12ပါးဆိုမလားဒါတွေကအာယုန်တွေပါအဓိကတော့မျက်ဒီနန္ဒကောင်လျာကုသအတွင်တန္တရာချက်တဲ့တရား6ပါးလိုရင်တွေ့ဒီတလရဏလဲတန္တရာချက်တဲ့ဒီပပင်းစလဲတန္တရာချက်တဲ့ဒီဘယ်လိုမျိုးချားနာပါလဲဆိုတော့အာရဏချက်တဲ့ကအကျိုးတွေကအကြောင်းတွေပေါ်ပေါ်ရင်ခြေသည်ပပင်သာကြတာကအကြောင်းကြောင့်အကျိုးတွေပွားများဖြင့်ခြေသည်ဒီလိုသဘောပေါက်ထားပါဒုက္ခတဲ့သမှုရပွားပြီးတော့တန်တရာခြေတဲ့ကသာတလာရဏသမှုရရဒုက္ခတွေများပြီးတော့တန်တရာခြေတဲ့ကပပင်သာဒီလိုချမ်းသာတတ်ပါသေးဟုတ်ဘူးလားဒါပြန်ခန္ဓာရဲ့အာရဏရဲ့နှစ်မျိုးသိသွားပါပြီ
ဟုတ်ဗလားဒါပေမဲ့ခန္ဓာကဖြစ်တည်တယ်ခန္ဓာကပြလိုက်တယ်တရားတွေခန္ဓာကိုဖြစ်တည်အကြောင်းတရားလဲအဝိဇ္ဇာသင်္ခါရခန္ဓာကပြလိုက်တယ်အာရဏသနပါလဲဖြစ်တည်အကြောင်းတရားအဝိဇ္ဇာသင်္ခါရခန္ဓာကဘယ်လက္ခဏာရှိခန္ဓာကပြလိုက်အာရဏသနပါလဲဘယ်လက္ခဏာရှိဒါလို့အခမ်းရအကျိုးနဲ့အကြောင်းနဲ့အကျိုးကိုသဘောပေါက်ပါစေတော့ခန္ဓာရဲ့အာရဏရဲ့နောက်တကဓာတ်ဓာတ်ဆိုတာသူ့သဘောသူဆောင်နေလို့ဓာတ်လို့ခေါ်သည်သူသဘောသူဆောင်နေလို့သူသဘောသူဆောင်နေလို့ဒါလို့ဆိုစီအဲ့ဒါလေးကြည့်နော်ဒါပေမဲ့အတွင်းတန္တရာချက်တရား6ပါးကဒွါရာအပြင်တန္တရာချက်တရား6ပါးအာယုဒွါရာကအခန္ဓာအာယုကအတိုက်တာဖတ်တာကဆက်သွေးပေးလိုက်တော့ဖတ်တာကဆက်သွေးမျက်စိနဲ့ဆင်းနေတော့မြင်စေနားနဲ့သားနဲ့တော့ကြားစေနှာခေါင်းနဲ့နားနဲ့တွေ့တော့နာသိလျှာနဲ့စသနဲ့တွေ့တော့စားသိကိုယ်နဲ့တွေ့ထိတဲ့နဲ့တွေ့တော့တွေ့ထိသိကိုယ်သိမနှော့နဲ့ကြံတွေ့တဲ့နဲ့တော့ကြံတွေ့သိဟုတ်ပလားအဲ့ဒါစက္ခုဓာတ်နဲ့ယူပဓာတ်နဲ့ဖတ်တာကဆက်သွားဆက်ကိုဝိညာဏဓာတ်သောတာဓာတ်နဲ့တတ္တဓာတ်နဲ့ဖတ်တာကဆက်သွားတော့သောတာဝိညာဏဓာတ်ကာနာဝိညာဏဓာတ်ဇီဝဝိညာဏဓာတ်ကာယဝိညာဏဓာတ်မနှော့ဝိညာဏဓာတ်ဓာတ်လို့ပြောတယ်လေဓာတ်ဖြစ်သွားတာပဲတွေ့အခန္ဓာက6ပါးဘသူတွေလဲမျက်စိနဲ့နှာခေါင်းတရားကိုသိအတိုက်တာက6ပါးဘယ်သူလဲအစင်အတန်အနအရသာတွေ့ရကြံတွေ့ရဟုတ်ပါလားဒါအတိုက်တာ6ပါးဖြစ်ပေါ်လာတဲ့သိဝိညာမြင်စိကြားစိနားစိသားစိကိုယ်စိကြံတွေ့စိဒါအပွင့်တာ6ပါး6 3 4 18 18အဲ့တော့ဓာတ်18ပါးလို့ခေါ်စီဘာဖြစ်လို့ဓာတ်လို့ခေါ်သူသဘောသူဆောင်နေလို့ဓာတ်လို့ခေါ်စီဒါပြင်ဓာတ်ဆိုတာလဲအာရဏကပြလာတဲ့တရားတွေအာရဏဆိုတာခန္ဓာ၅ပါးပြလာတဲ့တရားတွေဒီပြခန္ဓာ၅ပါးပဲအကြောင်းတရားဖြစ်စီပါလေဒီခန္ဓာကပြလာတဲ့ဓာတ်တည်းစီပါလေဘယ်ကြောင့်လဲဖြစ်စီပါလေနောက်ခန္ဓာကဘယ်လက္ခဏာရှိအာရဏစဏပါလေဘယ်လက္ခဏာရှိဓာတ်တည်းစီပါလေဘယ်လက္ခဏာရှိအဲဒါညာနှုတ်တဲ့ပုဂ္ဂိုလ်များကြတော့ဘယ်လိုတွေဘုရားကိုယ်တော်မြတ်အကျယ်ဝိထားတာဝေပန်းပြီးတော့ဟောကြားဆုံးမရသည်ညာထက်တဲ့ပုဂ္ဂိုလ်များကြတော့အချင်းချုပ်လို့ရင်ဟောသည်လို့အောင်မိထားပါဒါလေးချုံကြီးတဲ့ရုပ်နာနေပဲနော်ရုပ်နာအောင်မိထားပါအဲတော့လေဒီခန္ဓာငါးပါးချုပ်လို့တော့ဟုတ်ပါလားဝေဒနာ၊သင်ညာ၊သင်္ခါရ၊ဝิญဉာဏ်ကနာမ်လေးပါတူပါပေါင်းနာမ်တပါးနောက်တော့ကဒီနာယုတ်တဲ့ခန္ဓာငါးပါးရှိတာကမျက်စိ၊နား၊နှာခေါင်း၊လျှာ၊ကိုယ်ဟုတ်ပါလားဒါကယုံငါးပါးဒါကစိတ်ကနာမ်တပါးဒါအတွင်းသံသရာချက်တဲ့တရားတွေကိုနောက်တော့ကဟုတ်ပါလားအစင်အတန်အနအရာသာတွေ့တိတရားဒါကယုံငါးပါးကြံတွေ့တာမျိုးလို့ဓမ္မယုံကနာမ်တရားနောက်ကမြင်စိတ်၊ကြားစိတ်၊နားစိတ်၊စားစိတ်၊ကိုယ်စိတ်ကြံတွေ့စိတ်ဒါကနာမ်တရားဒါကလည်းနာမ်တရားဒါညံထက်တဲ့ပုဂ္ဂိုလ်ကြတော့လူရင်တို့ရဲ့အကျင့်ချုံဟောသည်ယုံနဲ့နာမည်ရှိသေးနာကယုံတရားလည်းဖြစ်ပြပေးနာတရားလည်းဖြစ်ပြပေးအဲ့ဒီဖြစ်ပြမြအောင်ရှုဟေးဒီလိုတော့ပေါက်ထားပါအဲ့တော့ပြားထားတယ်ချုံထားတယ်ပဲကွာသည်ရှုရမယ်ခင်ဗျားတို့မြင်ကွင်းကတသားတယ်ပဲဒါကိုပြန်ပြီးပြားလိုက်ပြန်တော့လဲဟုတ်လားနာယုံနှစ်ပါးပြားလိုက်ပြန်တော့လဲအဒီကဝေဒနာဝေဒနာတင်ညာသင်္ခါရနာလေးပါဒုနာလေးပါနာယုံခန္ဓာငါးပါးဖြစ်မသွားဘူးလားဖြစ်သွားပါပြီ။နောက်တစ်ခါခန္ဓာငါးပါးနာယုံတရားမှာမျက်စိနားနှာခေါင်းလျှာကိုယ်စိတ်ဒါတွေရှိနာပြန်ရောနောက်တစ်ခါမျက်စိကြီးတော့မြင်စရာနားကြီးတော့ကြားစရာနှာခေါင်းကြီးတော့နားစရာမွေစရာလျှာကြီးတော့စားစရာတောက်စရာကိုယ်ကြီးတော့ထိစရာတွေ့စရာမနှော့ကြီးတော့ကြံစရာတွေ့စရာလူတွေအဲ့တော့အတွင်းသံသရာချက်တွေတရားဒွါရာအပြင်သံသရာချက်တွေအာယုံဒွါရာကအခန္ဓာအာယုံကအတိုက်တာဆက်သွေပြတဲ့ကဖတ်တတ်တာဖတ်တတ်တာဆက်သွေလို့မျက်စိနဲ့အစင်းနဲ့တို့မြင်စိနားနဲ့သားနဲ့တို့ကြားစိနှာခေါင်းနဲ့တန်းနဲ့နာစိလျှာနဲ့စားစံနဲ့တို့စားစိကိုယ်နဲ့တွေ့စီရန်တို့ကိုယ်စိကိုယ်စိလို့လည်းခေါ်သည်ဟုတ်လားမနှောနဲ့ကြံတွေ့စံတို့ကြံတွေ့စိပြထားတာရှိတာပဲဒါဒီခန္ဓာ၅ပါးအာရဏသဏ္ဍပါးဓာတ်တစ်စီးဒါရှိခွင့်ကိုလို့ခေါ်သည်ဖြစ်ပြက်ကမြင်ခွင့်လို့ခေါ်သည်ဟုတ်ပလားဒါပြည့်ရှိခွင့်ကိုလည်းသဘောပေါက်ပါစေမြင်ခွင့်မော်ပလားညာရောက်ပါစေချူအမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ပြက်ချူအမှာတော့အာရဏတွေ့ရမှာတော့ဖြစ်ပြက်ချူအမှာတော့ဓာတ်တွေ့ရမှာတော့ဖြစ်ပြက်သဘောပေါက်ကြပါလားချူအမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ပြက်ဘုသူရဲ့ဖြစ်ပြက်လဲခန္ဓာ၅ပါးရဲ့ဖြစ်ပြက်ချူအမှာတော့အာရဏသဏ္ဍပါးတွေ့ရမှာတော့ဖြစ်ပြက်ဘုရားဖြစ်ပြက်လဲအာရဏသဏ္ဍပါးရဲ့ဖြစ်ပြက်ချွတ်မှာတော့တတ္တစေချပါတွေ့ရမှာတော့ဖြစ်ပြက်ဘုရားဖြစ်ပြက်လဲတတ္တစေချပါရဲ့ဖြစ်ပြက်ဒီလိုမိထားပါဟုတ်ပလားအဲ့တော့ခင်ဗျားတို့
အကြောင်းရင်းမှာမစုံလင်လို့လက်ကြည့်ဘွားခန္ဓာဖြင့်မဲ့ညာဖုံညာမရလို့တော့တပန်းဆက်ကမတက်လက်နိုင်လိုက်ညာတော့လဲမဲ့မျိုးစေ့ဖိုးမျိုးစေ့ကပိုင်သွားပါပြီဖရာတွေကဲ့ချုပ်သနာတွေဖရာတွေကဲ့ချုပ်သနာမျိုးစေ့ရှိသားပုဂ္ဂိုလ်တွေအပင်ပေါက်မြေတော်မြောက်ရေလောင်းပေးတယ်နဲ့တူသည်ဘာမျိုးစေ့မှမရှိလို့ဘယ်ဖရာမှအပင်ပေါက်မတန်နိုင်မဲ့ပုံဖိုးမဲ့အပင်မဲ့ပင်ဖိုးပေါက်ဖရာတွေကမြေတော်မြောက်ရေလောင်းပေးရတာမျိုးစေ့ရှိသားတဲ့ပုဂ္ဂိုလ်တွေမှာဖျားတစုလက်တဲ့ပါတော်ကောင်သာနာတခုမှာတော့ခန္ဓာ၅ပါးကြောင့်နာဘူးမနာကြဘူးမယ်ဆိုခန္ဓာ၅ပါးသည်သူ့တဲ့မဲ့မျိုးစေ့ဖိုးမျိုးစေ့သူ့တဲ့ခန္ဓာ၅ပါးပဲဟောပရမီအာရဏစတဘာဟောလို့သူမကြောတက်တဆစ်ချပါအကြောင်းဟောပဲလို့သူမကြောသူ့နာဘူးတာသူ့ပြန်ဟောပဲပါကျွတ်တန်းဝင်သည်နှုတ်ကအာရဏစတဘာတရားနာဘူးမယ်ဆိုရင်သူ့တော်ကမဲ့မျိုးစေ့ဖိုးမျိုးစေ့အာရဏစတဘာတရားသူ့တဲ့ခန္ဓာ၅ပါးအကြောင်းဟောလို့မကြောတက်တဆစ်ချပါအကြောင်းဟောလို့မကြောအာရဏစနဘာအကြောင်းဟောပေးမှသူကြွသည်ဟုတ်လားမင်းတန်နမအာရဏစနဘာပဲရှိတာဟေးအဲ့ဒါတဲ့အာရဏစနဘာဆိုမလဲအပြားပဲများနေမလဲလူရင်းတော့ဖြစ်ပြဖဲဟေးဟုတ်ဗလားမျက်စီလည်းဖြစ်ပြဟေးနားလည်းဖြစ်ပြနှာခေါင်းလည်းဖြစ်ပြလျှာလည်းဖြစ်ပြကိုယ်လည်းဖြစ်ပြစိတ်လည်းဖြစ်ပြဟေးဟာအာယုဘက်ကလည်းယူရအစင်းစင်းသူမျိုးစုယူပါဝင်လည်းဖြစ်ပြတယ်ပဲဟေးအတန်မျိုးတတ်တယ်ဝင်လည်းဖြစ်ပြတယ်အနန်မျိုးစုဂါတယ်ဝင်လည်းဖြစ်ပြတယ်ပဲဟေးဟုတ်ဗလားစားတယ်မျိုးရတတ်ယုံလည်းဖြစ်ပြတယ်ပဲတွေ့တယ်မျိုးဖုတ်တော်ပါဝင်လည်းဖြစ်ပြတယ်ပဲကြံတွေ့တယ်မျိုးဓမ္မဝင်လည်းဖြစ်ပြတယ်ပဲဟေးလူရင်သူရသဗ္ဗသင်္ခါရအနိစ္စတွေပဲဟေ့ဖြစ်ပြဟေ့ဒီလိုနောက်ကတတ္တစေချပါကြောင့်တရားနာကြဝင်အဲ့ဒါတတ္တစေချပါတရားနာကြဘူးလားသိသူ့တယ်မြင်မျိုးစေဖုံမျိုးစေအဲ့ဒါသူ့ကြတဲ့သူတော့အာရဏစတဘာဟောလို့သူမကြောခန္ဓာငါးပါးကြောင့်ဟောလို့သူမကြောသူကြွမဲ့တရားကတတ္တစေချပါဟောပေးပါမှာတော့ဘုရားကိုယ်တော်မြတ်ကြီးကဇိယိုင်းနဲ့ဝေဖန်တယ်အဲ့ဒါတွေပြန်ဝေဖန်လားဩသူဘေတာနာတို့ကဘေဖျားလေတဲ့တို့ကဘေတရားမျိုးသူနာဘူးပါလိမ့်မလဲဒါပြန်ဆင်ခြင်းရတာကိုသင်တော့အော်သူကခန္ဓာ၅ပါးကြောင့်နာဘူးဒါပဲတပည့်သူခန္ဓာ၅ပါးကြောင့်ဟုတ်ဗလားအကြောင်းတရားကဒီအဝိဇ္ဇာသင်္ခါရတွေအဲ့ခန္ဓာ၅ပါးဖြစ်ပြတဲ့ဒုက္ခသစ္စာပါလို့မသိတဲ့အဝိဇ္ဇာတွေရှိကြလို့ဟုတ်လားရကြောင့်သင်္ခါရကြိုးစားလို့ခန္ဓာ၅ပါးရနေပြီအဲ့ခန္ဓာ၅ပါးခန္ဓာ၅ပါးဆိုညာတော့လေကွာဖြစ်ပြတည်ပါပဲဟေးအဲ့ဒါဒီမင်းရှုပေးဟေးအဲ့ဒါမှသူကြွတ်သွားတာအဲ့ဖရာတစုလည်းမာတော်တော့တာနာတစ်ခုမာတော်တော့အာရဏစတဘာကြောင့်နာဘူးမသိအာရဏစံဘာဆိုပေမဲ့လေကွာခန္ဓာကပြလာတဲ့တရားတွေအကြောင်းတရားအဝိဇ္ဇာသင်္ခါရတွေပဲဟေးအာရဏစံဘာဆိုပေမဲ့လေသဗ္ဗေသင်္ခါရအနိစ္စဖြစ်ဖြစ်တရားတွေပဲဟေးအဲ့ဒါလက်ရှိဟေးဒီလိုတွေဟောပြရတာဒါမို့အာယုံအပြင်အရှုကအာယုံဖက်ပြက်ဘယ်လိုပြောင်းရလဲရှုဟုတ်ပလားအရှုကခဲတော့မြင်ကွင်းကတော့တသားတယ်ပဲဒါမို့ခန္ဓာကပါအာရဏစံဘာတတ္တစိစိဘာဒါကိုရှုကွင်းလို့ခေါ်သည်ဒါမို့ရှုကွင်းကိုလည်းသဘောပေါက်ပါစေမြင်ငွေ့မော်ပါလဲညာရောက်ပါသေးမြင်ညာပါလားအဲဒါပေမဲ့အကြောင်းလည်းတူသည်ဟုတ်လားအတွင်းသားကလည်းတူသည်ဒါဖြစ်စီတဲ့ကတမှုရိယခန္ဓာ၅ပါးလည်းတမှုရိယဒေသကဖြစ်သေးတာပဲအာရဏ၁၂ပါးလည်းတမှုရိယဒေသဖြစ်သေးတာပဲဓာတ်၁၇ပါးလည်းတမှုရိယဒေသကဖြစ်သေးတာပဲအတွင်းသားလည်းခန္ဓာ၅ပါးလည်းဖြစ်ပြက်ပဲဟုတ်လားအာရဏ၁၂ပါးလည်းဖြစ်ပြက်ပဲဓာတ်၁၇ပါးဆိုမလဲဖြစ်ပြက်ပဲဒါလို့မေးဒါပါဒါမှအတွင်းသားကြအတူတူပဲအာယုံနာပြနေတာဟုတ်ဗလားဒါမှရှုခွင်းကိုလည်းသဘောပါပါသေးရှုခွင်းနဲ့ဘယ်လိုမျိုးပြနေကြလဲကမြင်ခွင်းကတော့ဖြစ်ပြက်ပဲဒါလို့မေးဒါပါဒါမှဖရဲလက်တက်ကဟိုးဝါသူဥကာလမှာဖရဲစရာကမ္မထံယူပြီးကြလားတောကြသောက်တီတရားထုတ်လိုက်ကြတဲ့ဟောဝါလည်းကျော်ရန်တိုင်းလေးပါဖြစ်လာရောဖြစ်လို့ဖရဲကိုဝင်လျှောက်ကြရန်နာဖြစ်တာကြတော့လျှောက်တာတမျိုးနော်သောတာပတိလို့လျှောက်တာကတမျိုးဖရာဟိုရဟန္တာဖြစ်လို့လျှောက်တာကတမျိုးဒီနှမျိုးပဲရှိတယ်သက္ကရာကန္တီလို့လျှောက်ပုံနဲ့အနာဂတ်နည်းလို့လျှောက်ပုံနဲ့မတွေ့ဘယ်မှာလဲဘယ်မှာမှလည်းမကြဘူးသောတာပတိလျှောက်တဲ့ရံကိန်းဒီတမှုရဓမ္မသဘာနာနိရောဓဓမ္မဓမ္မတိအချင်းဖြစ်ချင်းတရားမှန်တာဒီချုပ်ဆုံးရတာပါလားဖရာဒါလို့လျှောက်လင်ဖရာကသီးသွားပြီအော်ငါ့ချစ်သားပြီသောတာပန်ဒီပါပေါ်လားအပေတကပိတ်သွားပါပေါ်လားဆံလန်းကိုတက်လန့်သွားပါပေါ်လားပုထုဇေကတိကလုံမြောက်လာပါပေါ်လားငါ့အချစ်သမီးပြတော့တပန်ဒီပါပေါ်လားအပယ်လေးပါတဲ့ဒေကံချေကံပြပါပေါ်လားဘုရားကတော်ဝါကြီးခရွဏ်နဲ့မစားသာဓုခေါ်သည်အရိယာသကံတက်လန့်မှာဘုရားသာဓုခေါ်သည်ဘယ်ပုထုဇေမှာဘုရားသာဓုမခေါ်ဒီလိုမိထားပါဒါကတော့တပန်ဒီလို့ရှောက်ပုံဟုတ်ပလားယံကိတိတမှုရဓမ္မသဗ္ဗနာဒီရောဓမ္မဓမ္မဒီယံကိတိအကျင့်မမရှိတော့တမှုရဓမ္မဖြစ်ချစ်တရားမှန်များတို့သည်တဘာဒံဒီရောဓဓမ္မတိချိုးဆိုးရတိုင်းတပါပဲဖြစ်တဲ့တရားမှပြရတာပါပဲဖရာလို့ရှောက်ရင်အဲ့ဒါတော့တဘာတော့ဖြစ်ပြကိုအမြင်ပိုင်သွားတဲ့ပုဂ္ဂိုလ်တော့တဘာလို့ခေါ်သည်တဲ့ခဲကျွတ်တွေဖြစ်ပြအမြင်ပိုင်မဟုတ်ရဲ့အမြင်ရှိအောင်တော့အာမတော်မလားအာထုတ်မလား
တလူသဘောကြထားပါဟောယဟန္တာကြတော့ခိနာသာတိဥဒိတမြမသရိယံကတံကရဏယံနာပရံအိထတေရတိပဇာနာတိခိနာသာတိပြိသနေနေခြင်းနဲ့ဂုံမာပြီဗျာခိနာဂုံနာနော်ခိနာသာတိပြိသနေနေခြင်းနဲ့ဂုံမာပြီဗျာဥဒိတမြမသရိယံမြတ်တော်ကျင့်နေလဲအကုန်ကျင့်ပြီပါဗျာကတံကရဏယံနောက်တော့ကျင့်စရာမရှိတော့ပါဘူးဗျာဟုတ်လားနာပရံအိထတေကျင့်စရာတစိုးတစီးမှမကြံတော့ပါဘူးဗျာမကိတာဖိုးကိတာအကုန်ပြီပါပြီဗျာဘယ်လိုလဲလျှောက်လဲအော်ဖေငါငါ့ချစ်တာငါ့တာတော့ပြေရံကိတာပြီးပါပေါ်လားမင်းဘောအရတော်သွားရံကိတာပြီးပြီအော်တော်တရားကြီးကုန်းသွားပြီနောက်တော့ခန္ဓာအကျွင့်မကြံတော့ဝေမင်းအိုနာတဲ့မင်းဘယ်တော့မှမတည်သေးနော်ဝေမိုးမနာမသေးနေပါမယ်မကြွရုံမရှိတော့သေးဘယ်လိုလဲအဲရဟန္တာကြီးတွေပါကအဲ့လိုလျှောက်ကြတော့ကိုအဲ့တော့တရားလူတရားမြတ်ရတဲ့ပုဂ္ဂိုလ်ရတဲ့ဆိုတဲ့ပုဂ္ဂိုလ်မျိုးကကိုရတဲ့တရားလူတရားမြတ်နဲ့ကိုဆရာရင်တမားရင်တော်တော်ဖရာရှင်ဖရာတော်တော်ကျေးဇူးဆသောအပြင်ဝမ်းမြဝမ်းသာလျှောက်ထားကြတဲ့သဘောရှိတာကိုအဲ့တော့ယဟန်၄ပါးကအတိအသကခိနာသာတိဝုဒိတံမြမသရိယံကတံကရဏယနာပရံအိထတေရတဲ့ပဇာနာတိတပါးကလည်းလျှောက်လက်တပါးကလည်းလျှောက်ဖရာလည်းခရုဏမဆသာဓုတွေခေါ်ဘောကအရာတော်ပေတကွာဖရာကလည်းဝမ်းပါလိုက်တာဟုတ်လားသူတို့တွေကြွတန်းဝင်စီလို့ဖရာကိုလည်းမြတ်သူတို့ဖရာပြောင်းစူးစားကြရတာကိုသူတို့တွေကြွတန်းဝင်နေခြင်းလို့ကြွတန်းဝင်တဲ့နီးလေးတွေပြေးခြင်းလို့ဖရာပြောင်းသူမတူးတဲ့ပါဠိပြေဖြစ်ပြေကလားစူးစားကြရတာကိုခုဖရာကိုလည်းရည်ရွယ်ချက်ထားမမြောက်ဘူးလားအဲမင်းတို့တို့ငါပါဠိမီပြောင်းနားလိုက်တာဟဲ့ဟုတ်လားမင်းတို့လို့တပည့်သားမိတယ်အဲ့တော့ငါမှတကားရာကျိုးနှတ်တယ်သူတို့ဒီအဲ့ဒါမှဟိုဘေးကနေပြီးတဲ့ကလားပုထုဇဉ်ရဟန္တာဘာကရှိတယ်ကိုအဲ့ဒါမှဖရာကသိပြီးတဲ့ကလားခရင်းမဆန်သာဓုခေါ်တော့သူလည်းသာဓုခေါ်ခံခြင်းလာတယ်ဒါပေမဲ့သူကပုထုဇဉ်ဆိုတော့ဖရာသာဓုခေါ်ခံတယ်မပါသေးအဲ့ဒါမှညာနိုင်လေးပါလေဖရာကကဲချမ်းသာရသွားပြီးတော့သတင်းသုံးကြဟေးဒါလို့အဲ့ဒါမှကိုတဲ့ခိုသတင်းသုံးမဲ့ကြောင်းလေးအတိတ်ကကြွားသွားရောပုထုဇဉ်ရဟန်းလိုက်သွားတယ်ပထမညာနာစီဝင်လိုက်တယ်အရှင်ဖရာဖရာစီမှာရှောက်တာအဲ့တော့ညာနာဖြစ်ပြီးလို့ရှောက်ခဲ့တာဒါပေမဲ့တော့ကြားတယ်အရှင်မြတ်ဘယ်လိုတွေအားထုတ်လို့ဘယ်လိုတွေမြင်လို့ယံကိစ္စပြီးတော့နိဗ္ဗာန်ရောက်ခဲ့ပါဘူးလေတပည့်တော်ကိုနိဗ္ဗာန်ညွှန်ပြတော်မူပါဒါလို့ကိုအဲ့တော့မှသာဏံအာရဏံသမုဒိယသာအထေငမင်းသာဟုတ်ပလားသာဏံအာရဏံအာရဏ၅တော့ကွာအာရဏ၆ပါးကိုမျက်စိနားနှာကောက်၄၉၀အာရဏ၆ပါးကိုသမုဒိယကဖြစ်တာဝရကဖြစ်တာသမုဒိယသာဖြစ်ခြင်းကိုတော့ကောငါတော့တန်ត្រာချဲ့တဲ့အတွင်းအာရဏ၆ပါးရဲ့ဟုတ်လားဖြစ်တာနဲ့ပြက်တာကိုမြင်ပြီးတကလားအဲလေကတော့ဖြစ်ပြမြင်နေမုန်းတယ်ဆိုရင်ငါတော့ယန္နာဖြစ်ကလေးဒါလို့ကိုအပုထုဇဉ်ကရှာရှည်တယ်နော်ပုထုဇဉ်ကဘာလို့တတ်တယ်လဲရှာရှည်တယ်ခင်ဗျားတို့ဘယ်လိုဟာတယ်လဲရှာရှည်တဲ့ဟာတွေဟုတ်ပလားအဲ့တော့မှသူကရှာရှည်သွားပြီနော်ဟင်အာရဏက12ပါးရှိတာဒီကိုတွေ6ပါးတယ်ဒါလို့တွေကိုဖြစ်ပြပြနေတာအာရဏ6ပါးဖြစ်ပြပြပြကိုအဓိကထားပြီးတော့ဖြေသွားတာသို့သော်သူကမြင်ကွင်းကိုမရောက်ဘဲနဲ့ရှုကွင်းတောင်းတင်းပြီးကလာဟင်အာရဏက6ပါးတဲ့12ပါးရှိတဲ့ဥစ္စာဒီကိုလို့ရအာရဏလည်းမစုံမဲ့တဲ့ဒါလို့ကိုတပည့်ရှင်ပြားလို့ယဟန်ကိတာပြီးတဲ့ပုဂ္ဂိုလ်ရှိတာမင်းမကျင်နဲ့သွားမယ်ဥကဟိုမှာရှိသေးတယ်သွားမယ်တော့အရှင်ပြားဘယ်လိုတွေအားထုတ်လို့ဘယ်လိုတွေမြင်လို့ယဟန်ကိတာပြီးသေးခဲ့ပါသလဲဗျာတပည့်တော်လားနိဗ္ဗိညောပြတော်မှာဗျာဟိုပင်စနာခန္ဓာနာတမှုရင်းစာအထင်မြင်မင်းစာငါတို့ကခန္ဓာငါးပါးဖြစ်ပြမြောင်အာထုတ်ပြီးတော့မှဟုတ်လားရံကိစားပြီးနိဗ္ဗာန်ရောက်ခဲ့တယ်ဟင်ပထမကိုယ်လေး6ပါးတယ်ဒုတိယကိုယ်တော့5ပါးတယ်သူက6တွေ5တွေလိုက်တာကိုဟိုကပထမကိုယ်တော့6ပါးရဲ့ဖြစ်ပြဒုတိယကိုယ်တော့5ပါးရဲ့ဖြစ်ပြမြင်ခွင့်ကြတော့တသားတယ်ပုထုဇဉ်ကမကျေနပ်ဘူးဟုတ်ပလားဒါဖြင့်အရှင်ဘုရားလိုရံကိစားပြီးတဲ့ပုဂ္ဂိုလ်ရှိသလားဟာရှိတယ်ကွာမင်းမကျေနပ်ဟိုဟိုเจ้าမှရှိတယ်သွားမေးကြီးတတရားကိုတော့သွားပြီးတော့အရှင်မြတ်ဘယ်လိုတွေမြင်လို့ဘယ်လိုတွေအားထုတ်လို့ဘယ်လိုတွေမြင်လို့ရံကိတာပြီးသီးပြီးတော့နိဗ္ဗာန်ရောက်ခဲ့ပါလားတပည့်တော်နိဗ္ဗာန်ညွှန်ပြတော်မူပါ။အိုးလွယ်ပါလေငါလူဟာစတုဏ္ဏမဟာဗုဒ္ဓံတမှုရင်းသာအထေကမင်းသာငါတော့မဟာဗုဒ္ဓ၄ပါးဖြစ်ပြမြင်အောင်အားထုတ်ပြီးတော့နိဗ္ဗာန်ရောက်ခဲ့သည်။ဟင်ပထမကိုယ်တော့6တယ်ဒုတိယကိုယ်တော့9တယ်ဒီကိုယ်တော့4တယ်။ तू ကဖြစ်ပြမှာမရောက်ဖဲကို။ဟိုပထမကိုယ်လည်း6ပါးရဲ့ဖြစ်ပြဒုတိယကိုယ်တော့၅ပါးရဲ့ဖြစ်ပြဲခုတတိယကိုယ်တော့မာဘုံ၄ပါးရဲ့ဖြစ်ပြဲဖြစ်ပြဲကိုမူတိဗရဏာထပြတော့အဓိကထဖြေတာဟုတ်ဗလားဟိုအရေကအာယုံလိတာလက်ညှိုးတို့ပြောရတာအမှန်ဖြစ်ပြဲမြင်ပြီးတော့
ဖြစ်ဖြစ်မြင်းနဲ့မုံနဲ့သုံးတယ်တစ်ခါသုံးတော့သောတပန်နှစ်ခါသုံးတော့သက္ကရာကသုံးခါသုံးတော့အနာကလေးခါသုံးတော့ယဟန္တာဒါဖြေတာ तू ကဘယ်လိုမှသဘောမပေါက်ပဲကိုအဲ့တော့မှဒါပဲအရှင်ဘုရားလို့ယဟန်ကိတ္တပြီးတဲ့ပုဂ္ဂိုလ်ရှိသလားရှိတယ်ကွာမဟိုเจ้าနဲ့မှသွားပြတော့မေးကြီးသွားမေးတော့အရှင်မြတ်ဘယ်လိုတွေမြင်လို့ဘယ်လိုတွေအားထုတ်လို့ဘယ်လိုတွေမြင်လို့ဘယ်လိုမိဘရောက်ပြတော့ယဟန်ကိတ္တပြီးကတိကဘာပဲတပည့်တော်နိဗ္ဗာန်ညွန်ပြတော့မှာဗျာဟုတ်လွယ်ပါတယ်ငါလူကယံကိတိတမှုတဲ့ဓမ္မသဗ္ဗနာနိရောဓဓမ္မတိငါတို့ကဖြစ်တယ်တယ်မှာပြက်တာပါပဲလို့အဲ့ဒါလိမြင်အောင်အထုပ်ပြီးနေပါရောက်ပါသေးဟင်ဒီကိုတော့ဟုတ်လားနှစ်တယ်ပထမကိုတော့6တယ်ဒုတိယကိုတော့9တယ်တတိယကိုတော့4တယ်ဒီကိုလို့ရဲ့နှစ်တယ်ဟုတ်လားအတော်တုတ်လို့တဲ့ကိုရောကြီးအတော်ချင်းချုံတဲ့ကိုရောကြီးဟုတ်လားလူကြီးကဖြစ်ပြက်ပဲပထမကိုတော့လည်း6ပါးရဲ့ဖြစ်ပြက်ဒုတိယကိုတော့လည်း9ပါးရဲ့ဖြစ်ပြက်တတိယကိုရမာဘုတ်လေးပါးရဲ့ဖြစ်ပြဲနောက်ဆုံးကိုရဖြစ်ပြက်ပဲတပ်ပေသင်္ကာရအိဋ္ဌာပဲဟုတ်ပြီလေရုပ်ဒိဋ္ဌာနဲ့မလုပ်တည်တော့ဘူးတပ်ပေသင်္ကာရအိဋ္ဌာပဲဖြစ်ပြက်ပဲပေါ်ကျင်တာပေါ်ပြီရတယ်လဲနှလုံးမသွင်းတော့ဖြစ်ပြက်ပဲညောင်းနေလဲပုံစံနဲ့ပြတာဖြစ်ပြက်ကအတူတူပဲညောင်းတဲ့ပုံစံနဲ့လဲဖြစ်ပြက်ပြမယ်နားတဲ့ပုံစံနဲ့လဲဖြစ်ပြက်ပြမယ်ရတဲ့ပုံစံနဲ့လဲဖြစ်ပြက်ပြမယ်ပုံစံနဲ့ပြတယ်ပြက်ကောကတသားတဲ့ဒါဟုကိုရဖြေတာဟုတ်ပါလားအဲ့ဒါမှမကျင်တာဘူးဗောမကျင်တော့ဖះသွားချောင်းဖះသွားချောင်းတော့ဖះပောက်ပြီးဥပမာပြလေးဟောပြရတယ်နော်အဲ့တော့တီဗီမြင့်ကြောင်းတာရှိတဲ့လူကဟိုဒီယောဂကူးပျောက်ကူးတဲ့ဆရာကြီးသွားဆရာကြီးကျွန်တော်မှတီဗီမြင့်ကြောင်းရယောဂရှိတယ်အဲ့ဒါဆရာကြီးကလည်းဒီယောဂပျောက်ကူးတဲ့ကုတတ်တယ်ဆိုလို့ကျွန်တော်ကိုကုပေးပောင်းဆရာကြီးဟိုလွယ်ပါတယ်ငါလူကအဲ့တော့ပောက်ပင်ရှားကွာအမြင့်ကိုတူဟေးပြီးတော့ပြချကွာပြီးတော့ရေဖြော်ဟေးငါပြေးတဲ့ဆင်းနဲ့ရော့ပြတော့ဟေးပျောက်ပါလိမ့်မယ်ကွာပျောက်တာပေါ့ပျောက်တာပေါ့ဟုတ်ပါလားအဲပထမလူပျောက်လို့နောက်တရားကရောက်လာပြဆရာကြီးကျွန်တော်လည်းအဲယောဂရှိတယ်ကျွန်တော်လည်းအဲယောဂလေးပျောက်လို့ဆေးကုပေးပါအောင်ဟိုလွယ်ပါတဲ့ငါလူကပောက်ပင်ရှားဟေးအမြင့်ကိုတူးကွာပြချကွာရေဖြော်ဟေးငါပြေးတဲ့ဆင်းနဲ့ရော့သွားပျောက်ပါလိမ့်မယ်နှစ်ယောက်ပျောက်ပြီနောက်ကတတိယတရားကလာပြန်ရောကျွန်တော်လည်းအဲယောဂရှိတယ်ဆရာကြီးကုပေးပါအောင်ဟိုလွယ်ပါတဲ့ငါလူကပောက်ပင်ရှားဟေးအမြင့်တူးကွာဟုတ်လားအပြာချဟေးပြီးတော့မှရေဖြော်ကွာငါပြေးတဲ့ဆင်းနဲ့ရော့တော်ဟေးပျောက်ပါလိမ့်မပါပျောက်တာပေါ့နောက်ကစနုထာတယောက်ကကျွန်တော်လည်းယောဂရှိတဲ့ဆရာကြီးကုပေးပါအောင်ဟိုလွယ်ပါတဲ့ငါလူကပောက်ပင်ချဟေးအမြင့်ကိုတူးကွာပြာချဟေးပြီးတော့မှရေဖြော်ကွာငါပြေးတဲ့ဆင်းနဲ့ရော့တော်ပျောက်ပါလိမ့်မေးဒီလိုကို၄ယောက်ပျောက်သွားပြီနော်အဲ့တော့ပင်သမားတယောက်ကလာပြန်တယ်ဆရာကြီးကျွန်တော်လည်းယောဂရှိတဲ့ကုပေးပါအောင်ဟိုငါလူလွယ်ပါတယ်ကွာပောက်ပင်ချဟေးအမြင့်ကိုတူးကွာပြာချဟေးရေဖြော်ဟေးငါပြေးတဲ့ဆင်းနဲ့ရော့တော်ပျောက်ပါလိမ့်မေးဆရာကြီးကျွန်တော်ပောက်ပင်မသိဘူးဟဲ့လို့ကိုဟိုမင်းပောက်ပင်မသိရင်ဟိုအရှိရွာကလူပျောက်သွားပြီအဲ့သွားမေးဟဲ့လို့ကိုအရှိရွာသွားတော့ဟိုပောက်ပင်ဆိုငါလူဟာတစ်ချောက်ပင်လို့မှတ်ပါကွာအရွက်ချတဲ့အချိန်ကိုအရွက်ချတဲ့တစ်ချောက်ပင်လို့ပေါ့သူဆိုပောက်ပင်ပဲပုံစံကတည်းကအရွက်ချနေတာတစ်ချောက်ပင်လို့ဖြစ်တာပောက်ပင်ကပောက်ပင်ပဲအဲဒါပေခမရလူပောက်ပင်ရှိတယ်လို့သိပောက်ပင်သိတယ်လို့ရှိတယ်ရှိတယ်ကွာငါလူဟာဟိုတောင်ရွာလူသွားမေးကြီးတောင်ရလူရောမယ်ခင်ဗျာပောက်ပင်တိတယ်ပြောလို့တိတယ်ငါလူရဘယ်လိုပုံစံလဲကျွန်တော်ပြောပြပါကျွန်တော်မသိလို့အိုးပောက်ပင်ဆိုတာမင်းတပင်လုံးရဲတွတ်နေပြန်ဟာပောက်ပင်ရင်မှတ်သွားပွင့်တယ်ပင်လုံးချုပ်ပွင့်တဲ့အချိန်ကိုတဲ့ပောက်ပင်ရတော့ပောက်ပင်ပဲသူ့အစ်ချောက်ပင်လို့ပဲဖြစ်ပေးသေးဟုတ်ပလားပင်လုံးချုပ်ပဲပွင့်နေပဲသေးပောက်ပင်ကတော့ပောက်ပင်ပဲတကယ်ခင်ဗျာလူပောက်ပင်တိတယ်လူရှိတယ်ရှိသေးတယ်ငါလူအနောက်ရွာတော့လူသွားမေးတော့မေးတော့ဟိုပောက်ပင်ဆိုလွယ်ပါတယ်ငါလူဟာမင်းညောင်းမင်းလို့အုပ်ဆိုင်နေစိတ်စစ်ဆိုးပင်ညာအပောက်ပင်မဲ့ဟေးအရွက်တွေဖားပါနဲ့စူပြီးနေတဲ့ခါကိုနောက်ပောက်ပင်ကတော့ပောက်ပင်ပဲဟုတ်ပလားဒါပေခရဲလို့ပောက်ပင်တိတယ်လူရှိတယ်ရှိတယ်ငါလူဟာဟိုမြောက်ရွာကလူသွားမေးဟေးတော့မေးတော့ဟိုပောက်ပင်ကလွယ်ပါတယ်ငါလူဟာတန်တဲ့တွေတွဲလောက်ဆက်တယ်အသည့်တွေတွဲလောက်တွဲလောက်နဲ့ပြပောက်ပင်ကဟေးဒါလို့ကိုအဲ့တော့ဖះကအဲ့ဒီမှာပါမင်းလည်းအဲ့လိုဖြစ်နေပြီကွာဒါလို့ကိုဟုတ်ပလားအပရမယဟန္တာပြေတကသန္နနာအာရဏတမှုဒိသအထေကမေသာအာရဏ6ပါးရဲ့ဖြစ်ပြမြောင်အာထုတ်ပြီးတော့မှနေ့ကတော့မြင်နေမုန်းနေဆုံးတော့အဲ့တော့ယံကိသပြီးကြလားဒုတိယယဟန္တာလည်းခန္ဓာ5ပါးရဲ့ဖြစ်ပြမြောင်အာထုတ်ပြီးတော့မှနေ့ကတော့မြင်နေမုန်းနေဆုံးတော့ဆိုတော့ယဟန္တာကယံကိသပြီးပြီးတော့နေ့ပိုင်းရောက်သွားတာတတိယဘုရားမဟာဘုံ4ပါးရဲ့ဖြစ်ပြမြောင်အာထုတ်ပြီးတော့မှဟုတ်ပလားနေ့ကတော့မြင်နေမုန်းနေဆုံးတော့ဆိုတော့ယံကိသပြီးတော့နေ့ပိုင်းရောက်သွားတာနောက်ဆုံးဘုရားတပိတ္တကာရဏိသဖြစ်တဲ့တရားမှပြက်တာပါလို့ဖြစ်ပြကိုတန်းအာရုံမလားဒီကတော့မြင်နေမုန်းနေဆုံးလားနေပါရောက်ပါလားတလူကိုဒါမှမဟုတ်ခင်ဗျားတို့ကြိုက်တာရှုလို့ရင်းတော့ဖြစ်ပြမျိုးကိုလို့ရင်ယုတ်တရားပဲရှုရှုယုတ်တရားတဲ့ပထုတလုံးနဲ့ပဲရှုရှုဖြစ်ပြမျိုးကိုလို့ရင်
အဘောတမျိုးတည်းပဲရှိပြီဖြည်းဖြည်းမြတ်မို့လို့ယင်တီသောတမျိုးတည်းပဲရှိပြီဖြည်းဖြည်းမြတ်မို့လို့ယင်ဟုတ်ပလားဝါရောတမျိုးတည်းပဲရှိပြီဖြည်းဖြည်းမြတ်မို့လို့ယင်လေးလေးရှူထုတ်လိုက်တဲ့ဟုတ်ပလားဒါရှူထုတ်တဲ့ဝါထွက်တဲ့ဝါရောလေးပဲနော်ရှိုက်တင်လိုက်တဲ့ရှိုက်သွဲဝင်သွားတဲ့ဝါရောလေးပဲဟုတ်ပလားဒီမှာရိတ်ကလေးထိဝင်လိုက်ပြက်သွားလိုက်ရိတ်ကလေးထိထွက်လိုက်ပြက်သွားလိုက်အဲ့ဒါလေးကိုကမှထိတော့လိုက်ပြက်လိုက်ထိထိထွက်လိုက်ပြက်သွားလိုက်အဲ့ဒါကိုပြက်သွားပြီပြက်သွားပြီပြက်သွားပြီနဲ့ရှူနေရင်ဒါဝါရောရဲ့ဖြည်းဖြည်းမြောင်ရှူနေတာပဲဟုတ်ပလားအဲ့တော့ကိုတွေကပူလာပြီအေးသွားပြန်ပြီဟောအေးတဲ့သဘောလေးချုပ်မှာပူတဲ့သဘောလေးစာထိုးလာတာပူတဲ့သဘောလေးနှွေးသွားပြန်ပြီဟောပူတဲ့သဘောလေးချုပ်မှာနှွေးတဲ့သဘောလေးစာထိုးလာတာအဲ့ဒါတည်သောရဲ့ဖြစ်ပျက်ကိုမြောင်ရှုနေတာပဲဝိပဿနာဝိပဿနာရှေ့မူရတဲ့နောက်မူရမတူထူးခြားနေပုံလေးတွေအတိတ်သဘောအဟောင်းသဘောပြောင်းတဲ့နေပုံလေးတွေအတိတ်ပေါ်ရင်လည်းဟောင်းမဖြစ်နိုင်သေးဘူးဟောင်းမချုပ်ရင်လည်းအတိတ်မပေါ်နိုင်ဘူးအတိတ်ပေါ်တယ်ပေါ်တယ်ဟောင်းချုပ်လိုက်နေတာပဲဒါအသေးဟောင်းပြောင်းနေတဲ့ဘောလေးညနေမှအမြင်ရှင်းတော့ဟုတ်လားစောင့်ကြည့်ကြက်ခါနေဒါဖြစ်ဖြစ်အားထုတ်နေတာပဲသလုံးမိထားပါရှင်ခေါ်ရှင်ညာလားတနည်းအားဖြင့်ခင်ဗျဒီမှာဝိပဿနာအားထုတ်အချင်းမပြေးရင်ဒီမှာတမာသင်္ကပ္ပမဲ့ခင်ညနေအလုံးလုံးပေးညာသင်လို့ပြောတော့တမတနာညာလို့လည်းခေါ်သည်မဲ့ခင်လို့ပြောတော့တမာသင်္ကပ္ပမဲ့ခင်တမာသင်္ကပ္ပမဲ့ခင်ဘယ်လိုအားထုတ်ရမလဲဆိုတော့စက်ကမဲ့အသေးလေးတွေမရှိပါဘဲနဲ့တက်ကပဲအပြက်ကလေးတွေမရှိပါဘဲနဲ့မနေ့ပိုင်းအပြက်တွေမဖြစ်နိုင်မနေ့ပိုင်းအပြက်တွေမဖြစ်မရှိပါဘဲနဲ့နိုင်ပိုင်းအပြက်တွေမဖြစ်နိုင်နိုင်ပိုင်းအပြက်တွေမရှိပါဘဲနဲ့ရက်ပိုင်းအပြက်တွေမဖြစ်နိုင်ရက်ပိုင်းအပြက်တွေမရှိပါဘဲနဲ့လပိုင်းအပြက်တွေမဖြစ်နိုင်လပိုင်းအပြက်တွေမရှိပါဘဲနဲ့နှစ်ပိုင်းအပြက်တွေမရှိနိုင်နှစ်ပိုင်းအပြက်တွေမရှိပါဘဲနဲ့ဟုတ်လားဘဝအပြက်တွေမဖြစ်နိုင်ဘဝအပြက်တွေမရှိပါဘဲနဲ့တန်ត្រာအပြက်တွေမဖြစ်နိုင်တန်ត្រာမှာပြက်လို့မဆက်တပြက်တည်းပြက်နေရသည်ဘဝအပြက်တွေများနေလို့ဘဝအပြက်တွေများနေရသည်နှစ်ပိုင်းအပြက်တွေများနေလို့နှစ်ပိုင်းပြက်တွေများနေရသည်လပိုင်းပြက်တွေများနေလို့လပိုင်းပြက်တွေများနေရသည်ရက်ပိုင်းပြက်တွေများနေလို့ရက်ပိုင်းပြက်တွေများနေရသည်နိုင်ပိုင်းပြက်တွေများနေလို့နိုင်ပိုင်းပြက်တွေများနေရသည်မနေ့ပိုင်းပြက်တွေများနေလို့မနေ့ပိုင်းပြက်တွေများနေရသည်သက်ကိုင်းပြက်တွေသက်ကိုင်းပြက်တွေများနေလို့အစိတ်ကအကျဲအကျဲကအစိတ်ပြန်အပြင်းပြင်းနဲ့ဆင်းရှင်နေရင်ဖြစ်ပြက်မမြင်ခံနိုင်ပါတဲ့လားဒီနည်းနဲ့အားထုတ်ရတယ်သဘောကပေါက်ကြလားအဲဘုန်းကြီးတို့လူပေါ်အားထုတ်စဉ်အခါကားလာတော့အလုတ်ဆရာရှာလိုက်တာအဲ့တော့အပြောတာဟုတ်ကြတာကိုအလုတ်သဘောကျမှာပါကြပဲကိုအားထုတ်တဲ့ပုဂ္ဂိုလ်အတော်ရှာလက်တွေ့သမားအတော်ရှာနောက်ကျဘုန်းကြီးတရားတွေပုံနိုင်နေဆရာတော်ဖဲ့အဆုံးမလေးသွားတွေ့တယ်ဖြစ်ပြက်မြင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 ်အားရတော့ပါအားထုတ်ပါမယ်မြင်လာတာပါပဲမုတ်ဆုဆိုင်စဉ်အလုတ်ကပြန်သင်ပေးသွားလိမ့်မယ်အဲ့ဒီသုံးမလေးနှလုံးနဲ့ကြိုးစားကြရတာနောက်တကဆရာတော်ဘုရားရဲ့အန်ဒီဝါတိကပရိယတိပฏิပတ်တိတပဲ့ပခုတ်ကံမြိုင်ပခုတ်ကုခေမြိုင်မျိုးနဲ့ဇီရိုကြီးဟာဆရာတော်ဥသာကရအဲသူ့ရဲ့အဋ္ဌာချက်ကလေးတရားမြင့်ရကိုမသိတော့ငါသည်တဏှဥပါဒံကောင်းသောပိစ္ဆုပန်သမှုရတိသာနဲ့သာတိသရာမရဏဟုသောအနာကဒုက္ခသစ္စာတွင်ငြိမ်းချောဖြစ်သောတရားရှိပွားမှုကိုလှုပ်ချင်းလင်းလေးလှုပ်ပြီးမလှုပ်ချင်းလင်းလေးလှုပ်ပြီးနောက်သို့ဆုံးပြီးမဟုတ်အဲ့ဒီအဋ္ဌာချက်ကလေးဒါတွေကယောဂီအာဘေးတွေပဲနရကသရူပနေပြတဲ့ဘုန်းတရားဟိုသဘောကြလို့မဟုတ်ဘူးပေါ့သို့တော်မောင့်တင်မုံလေးကိုဇွဲပြင်းတယ်ဇွဲဦးရီကပြင်းတာမုံလေးကိုသဘောကြလို့ပါတဲကူဆရာတော်ကြီးလေသူ့နာမည်လူနာမည်ဥအောင်တုံးကိုဟုတ်ပြီဓမ္မဘုရားနေပြဟိုကျွတ်တန်းဝင်ပြီးတော့မှဟိုတာနာပေါင်ရောက်တော့မှရန်ကိစ္စပြီးသီးသွားတာကိုသူ့ရဲ့ကျင်းွားချက်ကလေးအောင်တွန်းတည်ရင်ဒီကမတည်ခိလေသာတည်ရမဟိတ်လေဟုတ်ပါလားခင်ဗျားတို့လည်းအလုံးစုံကျင်းွားပြီးတော့အထုပ်ဖူးကြပါသလားဟောတယောက်ကြည့်လိုက်ခေါင်းရံတယောက်ကြည့်လိုက်ခေါင်းရံအဲ့လိုအထုပ်ရမှာအောင်တင်ရေကမတင်ကိလေသာတွေရမဟိသူတို့ကြိုးစားမှာတို့ခင်ဗျားတွေကတရားတော်အထုပ်တကားဘုန်းကြီးရှေ့ကနေပြောပေးနေကြပဲဟုတ်ပါလားဝိရိယရမှာတက်တကွန်းတို့အေးတက်ဘွတ်ပိုင်ယူထားမှုအတပိုင်ယူထားတော့မဲ့ရှင်သောနာမထေကဘာတသိပါလိမ့်မရှင်နော်အဲ့တော့ပြေကြပေါ့ကျွတ်တောင်းဝင်မယ်ဘဝယဟန်ကိတာပြီးကိုပြရမယ်ဘဝယဟန်နာမဖြစ်သည်မြတ်မြင့်ဖို့တောင်းတဲ့ကြိတ်သက်တော့မှမသိနိုင်နဲ့ဘဝတလောက်သေးကြတဲ့ဘဝဖြားရိရပြီတာပုဂ္ဂိုလ်ဒါတော့မှကြည်သာဝိရိယကအရင်ပြုလို့ရမယ်တရားမျိုးမမသေးမရလင်္ကာမနေအသက်ပင်သေးသေးတော့လေဒီလိုတွေကြိုးစားတာခင်ဗျားတို့မဲ့ဖို့ရခြင်းလည်းပြောကြသေးရဲ့ကြိုးစားဖို့ရဝိရိယလေးတွေကပြောကြကြတာသဘောကပေါက်ကြလားတဲ့ဖျက်လက်ထက်အခါကာလမှာစ၍ယနေ့ချိန်တောင်ကျွတ်တန်းဝင်ကြတဲ့အရိယစကံတက်လွန်ပဲတဲ့အရိယပေါ့သူတော်ကောင်းဟူသမျှတို့သည်ဝိရိယရောရောသမားတယောက်မှမပါ
ပြောပြညဉ့်ညဉ့်သမားတယောက်မှမပါအပြင်းနဲ့အာမန်တွေကကျိုးစားသွားလို့ပုတ်မှန်းနဲ့ပတ်နဲ့အရောက်လန့်သွားကြလိုက်တပါပဲမိမျိုးတွေတွေဖရဲတွေကပုတ်လို့ညံကိုညံဤသူမမိညာတယ်ဝိရိယအပြည့်တိုးပြီးတော့ကျိုးစားတယ်မဲစင်းမဖြစ်နိုင်မလားဖြစ်နိုင်မလားအဲအဲ့ဒါဝေဘူးဆရာတော်ဘုရားကြီးများကသုံးမတာပေါ့ဝိရိယကလုံလောက်ကျိုးစားနိုင်ကြမယ်ဆိုရင်များတဲ့ဖရဲတွေကပုတ်ကိုနဲ့ယနေ့ချင်းကပုတ်ကိုနဲ့အတူတူပါပဲဗျာတဲ့သူကိုယ်တိုင်နဲ့ရှိရစမ်းပြကျိုးစားသွားသည်ဒီလိုလေးသဘောပေါက်တာပါတခါတိုင်း20လေးနဲ့ဒလသားလုံးဝမလို့ကြောက်ရွံ့တိုင်းဆိုပဲသင်္ကန်းတော့ခြားသားတော့မှနည်းနည်းမှကီမတာဟုဆိုပဲကင်မရာအဲ့လိုမျိုး20လေးနဲ့ကြောက်ရွံ့ကလေးတော့မလို့မကြအထုတ်ခူးကြပါသလားပြောရမဲ့ဖို့ရခြင်းနဲ့ဆိုနောက်ကကြည့်လို့ရှင်ဆရာတော်ဘုရားကြီးစစ်တွဲကာလကမိုးကုတ်မြို့ဒီဘောပရန်ကျော်ကြောက်ကူတွေမှာတရားအထုတ်လဲလက်မလောက်ရှိတဲ့ကင်းကြီးမြိုက်ကတည်းကကြိုက်တော့နည်းနည်းမှမလို့မကြကီမတာဟုဆိုပဲကင်မရာတို့ကင်းကြီးများလေးဝင်လိုက်ဘယ်နဲ့လောက်ကြမလဲထားပြေးကြမှာပေါ့အမလေးဒီတည်းနဲ့သူတို့ကောင်းဖြစ်ချင်းသေးတယ်နော်တိခဲသူတို့ကောင်းဖြစ်တယ်ဖုံးညယုံမလားမယုံမလားဟောအာဩဘွယ်ကုံအံဘောကုံနိုင်ဘွယ်တွေပဲနော်တိဒါသဘောပေါက်သွားကြပြလားအဲအချိန်ကနှီးသွားပြီနော်ခန္ဓာရဲ့အာရဏရဲ့ဓာတ်ရဲ့နောက်ကပဋိစ္စသမုပ္ပါအကြောင်းတရားမှန်မြောက်ပဋိစ္စသမုပ္ပါဒ်လို့ခေါ်သည်အကျိုးတရားမှန်မြောက်ပဋိစ္စသမုပ္ပါဒ်လို့ခေါ်သည်တူရင်းလို့မြင်တော့အကြောင်းကပဋိစ္စအကျိုးကသမုပ္ပါဒ်တွေ့ခန္ဓာဖြစ်စဉ်ကအကြောင်းနဲ့အကျိုးကိုပဋိစ္စသမုပ္ပါဒ်လို့ခေါ်သည်တွေ့အကြောင်းကပဋိစ္စအကျိုးကသမုပ္ပါဒ်အကြောင်းတရားကအဝိဇ္ဇာသင်္ခါရဟုတ်ပလားပဋိစ္စကအဝိဇ္ဇာသင်္ခါရသမုပ္ပါဒ်ကခန္ဓာတွေအာရဏဓာတ်တွေဓာတ်သမုပ္ပါဒ်တွေအကျိုးတရားတွေအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတွေအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားကိုပဋိစ္စသမုပ္ပါဒ်လို့ခေါ်သည်ဘုန်းကြီးနိုင်မကြီးပဲနဲ့ခရင်တွေးတွေလျှောက်ပြောနေတော့အချိန်ကသိကနေဖြစ်သွားတယ်နောက်တခါသစ္စာတက်တော့ရိုက်ပြီနော်သစ္စာဆိုတာခင်ဗျားတို့မဖောက်မပြအမှန်တရားသစ္စာကိုအဲ့တော့ဖြစ်တဲ့ကသမှုတရားသစ္စာဖြစ်ပေါ်လာတဲ့ခန္ဓာ၅ပါးဒုက္ခသစ္စာအာရဏ၁၂ပါးကလည်းဒုက္ခသစ္စာတတ္တ၁၇ပါးလည်းဒုက္ခသစ္စာသလုံးမိထားပါနောက်တကားဆရာတော်ဘုရားကြီးတင်ပြတော်မူတဲ့ဒုက္ခသစ္စာသီနီ၃မျိုးသစ္စာ၄ပါးဆိုကြောင်းလဲဒုက္ခသစ္စာတလုံးပိုင်မသိရင်သစ္စာ၄ချက်တပြတ်နဲ့ဆက်ဆိုလို့အောင်မိထားပါသစ္စာကြီးတဲ့ခန္ဓာဘောခန္ဓာပြောနေဖြစ်ပြဖြူတဲ့ညာကမဲ့ဖြစ်ပြကဘာသစ္စာဖြူတဲ့ညာကဘာသစ္စာသီနီတာကဘာသစ္စာနောက်ခန္ဓာမလာမကဘာသစ္စာအဲဒါဖြင့်ဒုက္ခသစ္စာတလုံးပိုင်မသိရင်သစ္စာ၄ချက်တပြတ်နဲ့ဆိုက်ပါသည်အဲ့တော့ဒုက္ခသစ္စာတိပုံဒီနေ့တွေ၃မျိုးဆရာတော်ဘုရားကြီးကသင်ပြတော်မူခဲ့သည်အဲ့ဒါလေးကြည်အကြောင်းသမှုရသစ္စာကဖြစ်စေတဲ့ခန္ဓာ၅ပါးယုံနာတဲ့အကျိုးဒုက္ခသစ္စာပဲအကြောင်းသမှုရသစ္စာကဖြစ်စေတဲ့ခန္ဓာ၅ပါးယုံနာတဲ့အကျိုးဒုက္ခသစ္စာပဲအကြောင်းသမှုရသစ္စာကဖြစ်စေတဲ့ခန္ဓာ၅ပါးယုံနာတဲ့အကျိုးဒုက္ခသစ္စာပဲဒါတစ်ချက်နောက်တစ်ခါနောက်ကဇာတိသရာဗျာတိမရဏစပါဘောပဲဖြစ်တဲ့ခန္ဓာငါးပါးယုံနာတဲ့ဒုက္ခသစ္စာပဲဇာတိသရာဗျာတိမရဏတို့စပါဘောပဲဖြစ်တဲ့ခန္ဓာငါးပါးယုံနာတဲ့ဒုက္ခသစ္စာပဲဇာတိသရာဗျာတိမရဏတို့စပါဘောပဲဖြစ်တဲ့ခန္ဓာငါးပါးယုံနာတဲ့ဒုက္ခသစ္စာပဲဒါတစ်ချက်တစ်ချက်ရသွားပြီနော်နောက်တစ်ခုကအလွယ်ဆုံးမှာပဲဖြစ်တတ်ပြတ်တတ်တဲ့ခန္ဓာငါးပါးယုံနာတဲ့ဒုက္ခသစ္စာပဲဖြစ်တတ်ပြတ်တတ်တဲ့ခန္ဓာငါးပါးယုံနာတဲ့ဒုက္ခသစ္စာပဲဖြစ်တတ်ပြတ်တတ်တဲ့ခန္ဓာငါးပါးယုံနာတဲ့ဒုက္ခသစ္စာပဲဒါဆရာတော်ဘိတ်တင်ပြတော်မူတယ်ဒုက္ခသစ္စာသီနီ၃မျိုးလို့အောင်းမိထားပါဒီခန္ဓာရဲ့အာရဏရဲ့ဓာတ်ရဲ့ပြိဿသမားရဲ့သစ္စာရဲ့ငါးပါးသုံးသွားပါပြီငါးပါးသုံးတော့ဏိကုံးချုပ်ဖို့ကဘယ်လိုလဲဆိုတော့ဟိုမန္တလေးရဏဘုံနေပြည်တော်ကြီးကိုတီထောင်ဖန်ဆင်းပြီကလားစံမြတ်တော်စိုးစံသွားတော်မူတဲ့မင်းတို့မင်းတရားဤသာနာပြုဘုံလေးအဲ့တော့မင်းတို့မင်းသာနာပြုဘုံဆိုတော့မန္တလေးမြို့ကြီးအကွက်ချပြီကလားရက်ွက်လေကြာွက်လားဥပုသ်ရတိဆောက်ထားသည်မင်းတို့မင်းရဲ့စီစဉ်တယ်နော်ကျက်ွက်စီရတဲ့ဥပ္ပဒိယတွေစောက်ထားသည်ပြီးတော့မှမာဒံဝန်တို့မာဒံစည်းရီတို့တာရာရေးဆိုင်ရာအရာရှိစည်းရီတွေပေါ့ဗျာအရာရှိအရာခံစည်းရီတွေပဲပြောကြပါစို့အဲ့မာဒံတို့မာဒံဝန်တို့မာဒံစည်းရီတို့ခန့်ပြီးတကလားဥပုပ်နေတဲ့ဥပုပ်နေစည်းရင်လိုက်ယူခိုင်းသည်ဥပုပ်တဲ့ဘယ်စရာကဥပုပ်တဲ့ဘယ်နှစ်ယောက်ဘယ်စရာကဥပုပ်တဲ့ဘယ်နှစ်ယောက်ပြီးတော့မှခွဲတယ်ပထမဒံဥပုပ်တဲ့ကတစ်မျိုးဒုတိယဒံဥပုပ်တဲ့ကတစ်မျိုးနှစ်မျိုးခွဲသည်နှစ်မျိုးခွဲပြီးတော့သုရလတ်တော်ချင်းမြင်သည်ဘလို့ချင်းမြေလပထမဇာဥပုပ်တဲ့ကသုရုံွယ်တမဒုတိယဇာဥပုပ်တဲ့ကသုရုံွယ်တမ
သူတို့ခေတ်တုန်းကတမှုတွေဓမ္မတွေဆိုရည်မနေကြနဲ့နော်ဟုတ်လားအတပြားတရားကိုဆွမ်းတော့ဆွမ်းဆောင်တော့တရင်ကိုအစပြားတရားနှုံးမှရှိသည်ဒီပြဓမ္မဆိုရင်၄ပြီလောက်ရမည်တမှုဆိုရင်၂ပြီလောက်ရမည်လူပြင်းဆိုရင်ဥပုသ္စာဝင်တဲ့သာဝန်တွေပြည်လည်နေသည်အဲ့ဒီနဲ့ချင်းမြင်တာကိုအဲ့ဒါကဘယ်လိုနည်းနဲ့ခွဲကြပြီကလားပထမတရားဒုတိယတရားခွဲကြချင်းမြင်တယ်လဲဆိုတော့ခန္ဓာအာရဏဓာတ်ပဋိသမသစ္စာဟုတ်ပလားဒီဒါနရိဒငါပါဟုတ်လားတိတဲ့ပုဂ္ဂိုလ်ကကြာဘူးတာပါရှိတဲ့ပုဂ္ဂိုလ်ကမင်းကကလျာဏပုတ္တရှင်ဥပုသ္စမောရတဲ့သုတော်ငွေတမတ်ခန္ဓာအာရဏဓာတ်ပဋိသတ်သုံးပါးသေးသာဒါနရိဒငါပါကြာဘူးတာပါမရှိတဲ့ပုဂ္ဂိုလ်ကမင်းကအန္တပုတ္တရှင်သို့တော့ဥပုသ္စမောရလို့သုတော်ငွေတမှုဒါလို့ကိုဒါပြန်ခဏတို့ဓာတ်တွေသည်မာတပိတုမာတပိတုကုဏ္ဏနာမွေးပြီတဲ့တုန်းကတမှုဒံကလေးတွေမာတပိတုကုဏ္ဏနာမွေးပြီတဲ့တမှုဒံကလေးတွေအန္တကလေးတွေဟုတ်အာရိယကုဏ္ဏအနန္တမိဝဲမှုမမမတမတ်တန်နဲ့ဆက်တက်လာပါပြီဒီမာတာပိတကုဏ္ဏအနန္တအာရိယကုဏ္ဏအနန္တဘယ်ဟာပေါ်ကြည့်သူများမှတ်ထားမှတ်ထားဘုံညာအမှားယူနာမဟုတ်ဘူးသဘောကပေါက်ကြပါလားအဲဒါပြင်ခရတို့တမှုတာအဖြစ်မှအဆင့်တက်၍တမတ်တန်အဖြစ်ရောက်တဲ့ညာတရားပိုင်းလောအောင်မိထားပါသဘောကပေါက်ကြပါလားကဲအချိန်လည်းပြည့်စည်သွားပြီညာပိုက်တရားတော့ကြပါအောင်သူ